Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. あ、おでんろ。で、それは、こう、しんじゃねえわ。で、それは、は、ペアドルスールスーボーマ、ティアレ、ティア、アミューサーチパレ。あ、で、それは、あ、いえ、ディレ。あ、もなみゃんせん、あ、ボダネ、な。あ、かそんらび。ဖျက်ဖြစ်တဲ့နေ့ဓမ္မစကြာဟောတဲ့နေ့အာဓမ္မစကြာဟောတာမဟုတ်ဘူးเนาะဖျက်ဖြစ်တဲ့နေ့ပေါ့ဟောဖျက်ဖြစ်တယ်ဆိုတာအမှတစ္ဆာတီးတယ်တစ္ဆာတီးမှာဖျက်ဖြစ်တယ်ဆိုပြီးတော့ဓမ္မစကြာမှာကျတော့လို့ပြန်ပြီးတော့မှပြန်ဟောတာလေအဲ့တော့တစ္ဆာတီးဖို့ကအရေးကြီးတယ်အရေးကြီးကြောင်းကိုမြတ်စွာပြောထားတယ်မြတ်စွာဘုရားဟာဖျက်ဖြစ်တဲ့အတ္တမြူတဉာဏ်ကိုရတဲ့တတန်းတစ်လျှောက်လုံးမှာအဓိကလှုပ်သွားတဲ့အလောက်ဟာသူများတွေကိုတစ္ဆာတီးဖို့လှုပ်သွားတယ်တစ္ဆာမသိလောက်တဲ့တော့သူကရိကြောက်ရုံပေါ့เนาะတစ္ဆာတီးဖို့အဓိကပြောသွားတယ်အဲ့တစ္ဆာတိဖို့ရည်ကြည့်တယ်တစ္ဆာ၄ပါးရှိတယ်၄ပါးမှတပါးအပိုလို့မရှိဘူးအဲ့ပါကြီးလဲဒုက္ခတစ္ဆာသမုဒယတစ္ဆာအာနိရောဓတစ္ဆာအမဂ္ဂတစ္ဆာမြတ်စွာဘုရားကတော့ဆင်းရဲတာဆင်းရဲမှုကိုပြတယ်ဣဒံဒုက္ခံဒါလေးကဆင်းရဲနေတယ်ပြီးရင်ဒါလေးကဒုက္ခဖြစ်ကြအောင်ပေါ့နော်သူရဲ့ပါဠိအရဆိုရင်ဟုတ်တယ်အံပြပေးပါမယ်ဒါလေးကဒုက္ခသစ္စာဒုက္ခအရိယသစ္စာဘယ်တော့ဆိုကိုကြားရတဲ့ဟာကိုပြတာဘာရရလဲဆိုဇာတိစရာမရဏအရရလဲဆိုတာကနားလည်အောင်ပြောတာပေါ့နော်တကယ်တော့ပြိဿသမုပ္ပါဒ်နဲ့ဆိုရင်အကြောင်းအကျောက်အချိုးဖြစ်နေတယ်ဒီသလားအဲ့တော့အဲ့ဇာတိတွေစရာတွေမရဏတွေအဲဒုက္ခသစ္စာဟောဖို့12ခုနဲ့ဟောပါတယ်အဲ့ဒါကိုဒါပြောခဲ့ပြီးဖြစ်ပါတယ်ဒီနေ့ဆိုရင်ဦးဇင်းကဒီမှာဇာတိတစ်ခုရိုက်ပြီးတော့မှပေးထားပါတယ်ဒါလေးကဒုက္ခသစ္စာဆိုပြီးမှမြတ်စွာဘုရားကဒုက္ခသစ္စာကိုဒီစကလုံးနေနဲ့ဟောပါတယ်ဒုက္ခသစ္စာကို12စကလုံး12ခုနဲ့ဟောပါတယ်လူရင်းကအောင်ဆုံးဟာပါအဲ့ဒီမှာဓမ္မစကြာမှာသွားကြည့်မယ်ဆိုရင်တော့တောကပိတေဝဒုက္ခဒေါမနတာဥပါယတာဆိုတဲ့နေရာမှာဗျာတိဆိုတဲ့စကလုံးနဲ့ရှိပါတယ်တခြားမှာတော့ဒီ၅လုံးနဲ့ရှိပါတယ်အဲ့တော့ဒီ၅လုံးနဲ့ပဲတက္ကရာတွေကဖွင့်နေတခြားသုတ်တန်တွေမှာဖွင့်နေဖြစ်တဲ့အတွက်ဒီ၅လုံးနဲ့ပဲရှင်းပြအဲ့ဒါပါလေဒုက္ခသစ္စာဒါဒုက္ခသစ္စာပဲအဲ့ဒုက္ခသစ္စာအဲဒုက္ခသစ္စာဟာအရှားကောက်လိုက်မယ်ဆိုရင်သူ့ရဲ့တရားကိုကဒါပါပဲခန္ဓာ၅ပါးပဲခန္ဓာ၅ပါးကိုစာပေနီးနဲ့ကောက်လိုက်မယ်ဒါကဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်တယ်လောကီခန္ဓာ၅ပါးဖြစ်တယ်ရိခန္ဓာ၅ပါးဆိုတော့လောကီစိတ်87ဒါစာမွေဒီမှာကောက်တဲ့ပုံစံနဲ့ကောက်ပြထားပေးတာပါလောဘသမုဒယသစ္စာဖြစ်တယ်အဲဒါလောဘလေးကိုကျင်လိုက်ပါကျန်တဲ့ဥစ္စာတွေကဒုက္ခသစ္စာထိုက်ပါတယ်အဲ့ဒါကဒုက္ခသစ္စာဆိုတာပါလေဒီဥစ္စာဒုက္ခသစ္စာပဲတရားကိုကောက်ပါရမှာလေဒုစ္စာရမှာခန္ဓာ၅ပါးရမယ်ယောဂီရဲ့အာယုံပြုရခန္ဓာ၅ပါးရမယ်မြင်ရင်မြင်စိတ်ကြားစိတ်နာစိတ်အတွေးစိတ်စသည်အပြည့်ထောက်တော်ရမှာပြိစ္ဆာသမုပ္ပန်နေရာပေါ်နေတဲ့ခန္ဓာ၅ပါးအဲ့ဒါပါလေဆိုဒုက္ခသစ္စာသူကဘာနဲ့ရှိလဲကဘာနဲ့ရှိလဲဆိုနှိမ့်ဆက်နေတယ်ပိလန္ဒတော်သင်္ကတတော်တဏှာရဲ့ပြုပြင်တာခံရရတယ်တဏှာဘက်တော့ပူပန်နေတယ်ဥပိနာမဲ့တော့ဖောက်လဲဖောက်ပြန်ဖြစ်နေတယ်အာသူရဲ့နတ်ပဲဘာလို့ ਆ မှာလဲ
ူရဲ့ကိစ္စသူ့သိရပိုင်းခြားသိရမယ့်ကိစ္စရှိတယ်သူ့ရဲ့လက္ခဏာဘယ်လိုလက္ခဏာရှိလဲနှိမ့်ဆက်တဲ့လက္ခဏာရှိတယ်ပူပန်သေးတဲ့ကိစ္စရှိတယ်အစမပြတ်ဖြစ်တဲ့ပုံစံနဲ့ညာနေမှထင်လာဒါဥစဉ်မြန်မာလိုပြထားပြပါပြီအဲ့ဒီဒုက္ခသမှုတရားဆွနာတော့ဒုက္ခကိုခေါ်လိုက်တယ်ဒီဒုက္ခလေးကဘာကြောင့်ဖြစ်လဲဒုက္ခသမှုတရားဒုက္ခဖြစ်ကြောင်းဗါတယ်တဏှာကိုပြမယ်သူတို့အာယုန်တွေမှာနှစ်သက်တဲ့တဏ္ဏဏ္ဏိရာကတဟကတတတတအပိညာတိတိတရားတွေနဲ့ကာမတဏ္ဏဘဝတဏ္ဏဝိပဿနာ။အဲညင်းညင်းနေတဲ့ဟာလေးတဲ့။အဲ့ဒါကိုဟောဖို့60နဲ့ဟောပါတယ်။ရှင်းရက်ကပြခဲ့ပြီးပါပြီ။ဟုတ်။ဆဝိုင်းနဲ့ရှင်းပြလိုက်ပို့လွဲပါတယ်။ဒါကြောင့်မုဂုဆရာတော်ကြီးဆိုရင်ဆဝိုင်းနဲ့ပြိဿတ်သမုပ္ပန်နဲ့ကာယမှုတော်မှာဝိပဿနာအလုပ်ပေးတွေကိုဟောလေဟောထားရှိပါတယ်။အရင်ညနေမှာညနေတဲ့တဏှာအဲ့ဒါပါလဲသမှုရိယသစ္စာအဲသမှုရိယသစ္စာဘာနဲ့ရှိလဲဆိုရင်တော့ဒီမှာအာယုဟနာထောအနိဒာနာထောဆိုဒီနှစ်တည်းရှိဒါသမှုရိယသစ္စာရဲ့အနတ်ဒုက္ခတွေကိုဒုက္ခဝတ္ထုဒုက္ခမှုတွေကိုစီးပူးမယ်ပြီးရင်ဒုက္ခတွေကိုပဲဆောင်နှင်းပေးနေတယ်ဝိဒုခနဲ့ပဲမထွက်မြောက်အောင်ဖွဲ့နှောင်ထားတယ်ဖွဲ့လန်းလေးကိုကြံဖွဲ့လန်းလေးလုံးမယ်ကြံရင်လည်းသူကတားတာနောက်ဆက်ထားတယ်အဲ့ဒါဟာတဏှာရဲ့အနတ်တွေပဲဒုက္ခသစ္စာအဲ့ဒါသမုဒယသစ္စာရဲ့အနတ်သမုဒယသစ္စာဆိုတာကတဏှာလေးကိုပြောတာပါလောဘလေးကိုပြောတာပါတရားကိုကောက်ရင်လောဘပါသူရဲ့အနတ်ကတာပါသူရဲ့လက္ခဏာဆိုရင်တော့ဒါသာသူလက္ခဏာပါเนาะမြန်မာပြန်မလေးကပြောခဲ့ပြီးပါပြီသူကဘာလို့ရမှာလဲသူပယ်ရမယ်သမုဒ္ဒသာပယ်ရမယ်ယောဂီတွေဆိုရင်ဒါတိတဲ့ဒုက္ခသစ္စာကိုသိရမယ်သမုဒ္ဒသစ္စာဆိုတာပယ်ရမယ်အတိပယ်ဆိုင်ပွားတို့ကောက်မှတ်တာကြားပါလေဘယ်လိုမှတ်တာလို့အော်ဒီမြန်မာပြန်လေးဟိုပြန်ပေးထားပါလားနိရောဓသစ္စာနိရောဓသစ္စာကတော့နိဗ္ဗာန်ပြောတာပါတရားကိုကောက်ရင်နိဗ္ဗာန်ပါနောက်ခုနသမုဒယသစ္စာရဲ့တရားကိုကတော့လောဘစိတ်တိတ်လေးကိုပြောတာပါတဏှာပါပဲအတူတူပါပဲနော်စိတ်တိတ်မှာလောဘဆိုတဲ့နာမည်နဲ့ရှိပါတယ်တဏှာကိုပြောတာပါပဲအဲတရားကိုကောက်ရင်လောဘရမယ်သစ္စာအနှက်ကတော့ဒါပဲသူရဲ့အနှက်ကဒါပြောပါလို့ရမလဲပြရမယ်ဒါသူရဲ့လက္ခဏာပါသူရဲ့ကိစ္စပါသူ့ကိုညံနေမှထင်တဲ့အခါဒီကောင်နှောက်ရှက်နေတာပဲလို့ထင်မှာလို့အဲ့ဒီမရှိရတဲ့တွေကပြောခဲ့ပြီးပါပြီ။မြန်နေတယ်လို့အထင်ကောင်းထင်ပါလိမ့်မယ်။ဒါပေမဲ့ကြံပြီးမှလေ့လာကြည့်လိုက်လည်းရ။နောက်လေဒီဆရာတော်ရဲ့စာအုပ်ပေးထားပါတယ်။နောက်အရင်တော့ကဖူတာထဲမှာလည်းစာအုပ်တွေထပ်ဖြည့်ထားပေးပါတယ်။အဲစတုတ္တသဒီပနီတို့မာစီဆရာတော်ဘုရားကြီးဟောသွားတဲ့တစ္ဆာ၄ပါးတရားတော်ဆိုတဲ့အားတွေပါထပ်ပြီးတော့မှဖြည့်ထားပေးပါတယ်။အရင်ဖူတာထဲမှာပါရပီးပြီဆိုရင်နိရောဓသစ္စာနိရောဓသစ္စာကိုတဏှာချုပ်တယ်ဆိုတဲ့ပုံစံနဲ့ဟောတာပါတယ်တဏှာရတဏှာဤသာလျှင်အာတေတာဝိရာကနိရောဓမနဲ့ချုပ်သွားမယ်စွန့်မယ်ပြိနေသက်ကောမုတ်တိအနာလေအာလေရတွေပြတ်သွားမယ်တခါစွန့်လိုက်မယ်မုတ်တိလွတ်သွားမယ်ဆိုရင်အာလေရပြတ်သွားမယ်ဆိုရင်အဲ့ဒါဟာနိဗ္ဗာန်ပဲနိဗ္ဗာန်နိရောဓသစ္စာပဲအဲ့ဒါကိုသူကဘယ်လိုဟောလဲဆိုရင်မြတ်စွာဘုရားဒုက္ခနိရောဓအရိယသစ္စာအရိယတွေတည်အပ်တဲ့ဒုက္ခချုပ်ရပါဒီအနက်ကကျွတ်လွတ်နေတယ်ကင်းဆိုင်နေတယ်မပြုတ်မပြင်ရဘူးအတင်ကတတော့ဒါလေဒီဆရာတော်ကမသေးမပြုတ်ဤလေးခုဆိုတာကာယံကောက်အောင်ရှင်းတော့ချိန်တာလို့ဦးစင်းကဘောဟာနဲ့ကောက်အောင်မပြုတ်မသေးပြန်လုပ်ထားတာပါအတင်ကတတော့မပြုတ်မပြင်အမတတော့မသေးမသေးဆိုတာဟိုကုလုံးကြီးနဲ့မယူပါနဲ့တော့ကြာမသေးတဲ့နေရာဆိုတော့စိတ်ထဲမှာဘုံနေပြီးမှန်နေလို့ထင်နေမှာဆိုလို့မဟုတ်ဘူးအဲ့ဒါကမတည်ဘူးဆိုတာပျက်စီးခြင်းမရှိတာကိုရွေရွောခြင်းမရှိတာကိုဆိုလိုပါတယ်အဲ့ဒါဘာလို့ရမှာလဲညမှောက်ပြုရမယ်ကိုတိုင်းကိုကြကြုံပြီးတော့မှသိရမယ်တစ္ဆီကရဏကိစ္စရှိတယ်ဒါကလက္ခဏာပါငြိမ်းတဲ့လက္ခဏာသေစုတိရသသုတိမနေသုတိမသေးမသေးနိုင်တဲ့နိဗ္ဗာန်ခံပြတဲ့နိဗ္ဗာန်
ဉာဏ်မှာထင်ရင်တော့အာနိမိတ်တာပြစ္ဆုပ္ပထာနဲ့လုံရတန်တန်ပုဂ္ဂန္နမိတ်ကင်းစိတ်တယ်ဆိုတဲ့ပုံစံနဲ့ဉာဏ်မှာထင်ဒါလက္ခဏာအရသာပြစ္ဆုပ္ပထာဖြစ်ပါတယ်အဒီနေ့ပြောဖို့အလှည့်ရောက်လာတာကမကသစ္စာသူ့ကိုပြောဖို့အလှည့်ရောက်လာရှင်တော်ကခုနတော်ကပြောတာကပြီးပါပြီပြီးခဲ့တာကိုလည်းပြန်နှွေးပေးတယ်အမေကသစ္စာဆိုတာကပမာတွေကအလွယ်ခေါ်တဲ့စကားလုံးမှာပါဠိမှာဒီစကားလုံးနေနေရှိပါတယ်ဒုက္ခနိရောဓဂါမိနိပฏิပဒဒုက္ခချုပ်ရာဂါမိနိကရောက်ကြောင်းပฏิပဒကအကျင့်ဒုက္ခချုပ်ရာယောက်ျောင်းအကျင့်အဲ့ဒါဘာလဲတရားတိတံအရမေရောအရိယောအထင်ကြီးသောမတ်ကောအဲ့ဒါဟာအရိယမတ်ပဲအင်္ဂါ၈ပါးရှိတဲ့အရိယမတ်ပဲတမာရိတိတမာသင်္ကပောတမာဝဒတမာကံမံတော့တမာအာစီဘောတမာဝိုင်းဘောတမာသတိတမာတမာရိဒုက္ခ600ယောက်ျောင်းအကျင့်ဆိုတာဒီရှိခုပဲဓမ္မစရာမှာမစ္စိမပရိပရာလို့သုံးတယ်အလေအလတ်လန်းဆိုတာလည်းဒါပဲခါရဲမှာဒါပါသူကအဲ့နာမည်နဲ့လည်းရှိပါတယ်ဒါလေဒီချက်ကိုပြောတာပါအလေလက်လန်းဆိုတာလည်းသူပါပဲတမ္မာပฏิပဒာမှန်ကန်တဲ့အကျင့်ဆိုတာလည်းသူပါပဲသူပြောတာမဂ္ဂဓမ္မစရိယအကျင့်ဆိုရင်လည်းသူပါပဲမြတ်တော်အကျင့်ပေါ့နော်အာအရိယသာဟုဆိုင်ဆိုင်ရတွေမှာဒါဥစဉ်ကြုံလုံးပြောတာပါတခြားမှာအဲ့လိုနာမည်တွေနဲ့ရှိပါတယ်။ဟိုမှာဓမ္မစကြာမှာဆိုရင်ပဲဒီနာမည်နှစ်ခုနဲ့ရှိပါတယ်။အလေလက်လန်မစ္စိမပရိပါဒသူပြောတာ။ဒုက္ခချုပ်ရာယောက်ျောင်းအကျင့်ဆိုရဲသူပဲပြောတာ။ရှုခုပဲ။အဲ့ဒါဗါလဲဆိုအင်္ဂါ၈ပါးရှိတဲ့မှတ်။အဲ့ဒါမဂ္ဂသစ္စာနော်။ဥစဉ်တို့အလွယ်ခေါ်တဲ့မဂ္ဂသစ္စာ။အဲ့မဂ္ဂသစ္စာရဲ့တရားကိုကဗါလဲ။မဆိတ်၄ပါးမှာရှိနေတဲ့အဲ့ရှိခုပြောတာပဲမဂ္ဂင်တရားကို၈ပါးပဲသောတာပတိမတ်သက္ကရာဂမိမတ်အနာဂမိမတ်အရဟတမတ်အဲ့ဒီမတ်စိတ်တွေမှာပါနေတဲ့ရှိခုကအမဂ္ဂသစ္စာပါအဲ့မစိတ်မှာပါတဲ့မစိတ်၄ပါးမှာပါတဲ့ဒီ၈ပါးကိုအမဂ္ဂသစ္စာလို့ခေါ်ပါတယ်ကဲသူကဘာအနှက်ရှိလဲဘလို့အနှက်အဓိပ္ပာယ်တွေရှိတယ်လဲကြည့်ကြရအောင်ဒီချက်ကိုတော့ရှေ့မှာအသေးစိတ်ပြောခဲ့ပြီးဖြစ်ပါတယ်ဒုက္ခချုပ်ရာကိုယောက်ျောင်းအကျင့်ဆိုတာပါလေဒါတွေပဲပြောခဲ့ပါတယ်တမာရတိတမာသင်္ကပ္ပဘာညာတာကိုခြေတဝင်းပြောခဲ့ပြီးဖြစ်ပါတယ်တမာဝါယမတမာတတိတမာသမားဒါပြောခဲ့ပြီးဖြစ်ပါတယ်အဲ့ချက်ခုဟာမဂ္ဂသစ္စာဒီချက်ခုကဒုက္ခချုပ်ရာယောက်ျောင်းအကျင့်ဘာတူလဲဒီချက်ခုပြောတာချက်ခုပဲပြောတာသူကဒုက္ခချုပ်ရာဆိုတာနိဗ္ဗာန်ကိုပြောတာနိဗ္ဗာန်ကိုရောက်စေတတ်တယ်နိဗ္ဗာန်ကိုပို့ပေးတဲ့အတ္တရှိတယ်နိဗ္ဗာန်ယောက်ျောင်းအကျင့်အမဂ္ဂသစ္စာသူမှဘာအနှက်ရှိလဲဒါကတော့သူ့ရဲ့အနှက်မဂ္ဂသစ္စာရဲ့အနမဂ္ဂသစ္စာမှာရှိတဲ့အနနေရနတ်တော်ရှိသောဟာသူတို့ရဲ့ဒီသစ္စာတွေရဲ့ကိုယ်ပိုင်အဓိပ္ပာယ်တွေဖြစ်ပါတယ်ကိုယ်ပိုင်အနတ်တွေဖြစ်ပါတယ်နေရနတ်တော်ထွတ်မြောက်ဒီဥစ္စာကထွတ်မြောက်တိခိုင်မြင်နိုင်ကြည့်ခဲ့ဤလေးနဲ့ဆင်းရဲငြိမ်းထငြိမ်းလန်းထားဆိုတာလေဒီဆရာတော်ရဲ့သစ္စာဒီပီတွေကသတုသစ္စာဒီပီတွေကလင်္ကာဖြစ်ပါတယ်။နေရနတ်တော်တဲ့
ဒါတော့နေတရားဖြစ်ပါတယ်နော်အဲ့ပရိသမ္မိတာမှာဟုတ်တယ်ပရိသမ္မိတာမှာထားရှိယူပြီးတော့မှရေးထားတာပါနေရနဲ့တော့ဝတ်မထွက်သွားတတ်တော့သဘောကြီး၎င်းဝတ်မထွက်သွားတတ်တဲ့သဘောကနေရနဲ့ထားသဘောပဲဘုကနေထွက်သွားကောင်းပြီဘုကုတ်ဆရာတော်ပေးတဲ့အနောက်ကိုကြည့်ပါမယ်နေရနာလက္ခဏာကြီးတယ်နေရနာဆိုတာပါဘုကနေစံတက်ပြီးတော့မှဘုဆာဖြစ်ပျက်ကိုပြောတာပဲဝိဒုခအဲ့ရနေပြီးတော့မှစံတက်ပြီးတော့မှနိဗ္ဗာန်ဘက်သို့ထွက်မြောက်နိုင်ကြောင်းလမ်းကောင်းအစစ်မှဖြစ်တော်တရားဒါကပြည့်ရကြီးတာလည်းဆိုရင်မုဂုတ်ဟာမုဂုတ်ခေါ်ကြောက်ထုတ်ဝေတာတဲ့မုဂုတ်ဆရာတော်ဘုရားကြီးဟောကြားတဲ့အနပ်ပေးပုံဖြစ်ပါတယ်အနပ်ပေးတဲ့နေတိယပေးတဲ့ဆိုတာကပါဠိကိုမြန်မာဘာသာပြန်တဲ့ပုံလားဘုမစံတက်၍ထမြောက်နိုင်ကြောင်းလမ်းကောင်းအစစ်အမှန်ဖြစ်တော်တရားအာမဂုတ်ဆရာတော်ဘုရားခေါ်တရားတွေကယူလာတာပါဦးစိတ်နဲ့မဂုတ်ဆရာတော်ဘုရားယူခေါ်တာလဲဆိုရင်ဒါမှလေဒီဆရာတော်ကအတူးနေတယ်ဒါဖြစ်မယ်ဒါမှမကင်မကတာမကင်ရှိပါရင်နေရနဲ့တော့ဝမစံတက်နိဗ္ဗာန်ဘက်သို့ထွက်ကြောင်းရောက်ကြောင်းလမ်းကောင်းအစစ်မှန်ဖြစ်သောအဲဒါကြားထားသင့်တယ်ဒါကလေဒီဆရာတော်ရဲ့ဒီပနီရပါဝမစံတက်နိဗ္ဗာန်ဘက်သို့နိဗ္ဗာန်ဘက်သို့ထွက်ကြောင်းရောက်ကြောင်းလမ်းကောင်းအစစ်မှန်ဖြစ်သောသဘောလက်တပါဘုကနေဆန်တက်ပြီးတော့နိဗ္ဗာန်ဘက်ကိုထွက်ကြောင်းရောက်ကြောင်းဖြစ်တယ်ဝတ်ထဲကနေပြီးတော့မှထုတ်ဆောင်ပြီးတော့နိဗ္ဗာန်ကိုပို့ပေးတယ်နိဗ္ဗာန်ကိုရောက်ကြောင်းဖြစ်ပါတယ်ရောက်ကြောင်းဆိုတာကတရားနေဘက်ကိုပို့တာကိုဆိုလိုပါတယ်ဒီဘက်ကန်ကနေဟိုဘက်ကန်ကိုသွားမယ်တင်မောနဲ့သွားမယ်ဖောင်ဖွဲ့ပြီးတော့မှသွားမယ်လှေလေးနဲ့သွားမယ်ဆိုတော့ဒီလှေလေးဟာဒီဘက်ကန်ကနေပြီးတော့မှထုတ်ဆောင်ပြီးတော့ဒီဘက်ကန်ကနေဆန်တက်ပြီးတော့ဒီဘက်ကန်ကနေသူ့ဘက်ကိုကုခတ်ပြီးတော့မှသွားတယ်ဟိုဘက်ကိုကြောက်သွားတယ်ဟိုဘက်ကိုပို့ပေးတယ်လို့တဘောအဲ့ဒီမဂ်ဂင်ရှစ်ပါးကလည်းဖောင်နဲ့တူတယ်သူကဘယ်တဲ့ကနေပြီးတော့ထုတ်မလာတယ်ဝိဒုက္ခတွေကနေပြီးတော့မှထုတ်ဆောင်မယ်ဝိဒုက္ခတွေကနေဆန်တက်ပြီးတော့မှဝတ်မရှိတဲ့ဘက်ကိုသူကထွက်ပြေးနေတယ်မဂ္ဂတာနော်မဂ္ဂတိဂဝေတတိမတ်ကောဆိုနိဗ္ဗာန်ကိုရှာဖွေနေတယ်နိဗ္ဗာန်နဲ့နိဗ္ဗာန်ကိုရှာဖွေနေတဲ့တကြောင်မတ်လို့ခေါ်တယ်တနည်းအားဖြင့်ကိလေသာမာရန်တော့နိဗ္ဗာန်နဲ့ကိစ္စတတိမတ်ကောကိလေသာတွေကိုတတ်ပြီးတော့နိဗ္ဗာန်ကိုပြင်းနေတဲ့အတွက်ကြောင့်အမှတ်လို့ခေါ်တယ်အဲ့တော့ဖြစ်ပြမြင်နေပြီဖြစ်ပြမြင်နေတယ်ဆိုတာကဝိဒုက္ခပဲအဲ့ဒီဝိဒုက္ခတွေရောမလိုချင်ဘူးဆိုရင်ဒီကနေပြီးတော့မှထွက်မြောက်ဖို့အတွက်မဂ်ခင်တွေကအလုပ်လုပ်နေတယ်ထွက်မြောက်ရအောင်မမြင်သေးတဲ့အတွက်ကြောင့်ဝိပဿနာမဂ်ပဲဖြစ်နေသေးတယ်ထွက်မြောက်ရအောင်မြင်ပြီးဆိုရင်ဒီကနေဆန်တက်ပြီးတော့မှဟိုဘက်ကိုရောက်ကြောင်းဖြစ်သွားပြီနိဗ္ဗာန်တဲ့ကိုသူကအာယုံပြုတ်သွားအဖြစ်ပြေးဝင်မယ်ဆိုတဲ့အခါကျတော့ဒါကနေရဏပဲထုတ်ဆောင်သွားတယ်ထွက်မြောက်ကြောင်းဖြစ်သွားတယ်အရာဟာမဂ္ဂသစ္စာရဲ့ပဂတိအနေဖြစ်ပါဘုရားအနေထွက်သွားတယ်ထမ်းမြောက်ကြောင်းဘုသူလဲဘုသူရဲ့အနက်လဲအရာရှစ်ခုရဲ့အနက်အဲ့ရှစ်ပါးပဂတိရှစ်ပါးရဲ့အနက်ဒါအနက်ငါချပါရဲ့အနက်ဖြစ်ပါတယ်ပထမတစ်နက်ဟာသူ့ရဲ့ကိုယ်ပိုင်နက်အောက်ကသုံးခုကတခြားသစ္စာတွေနဲ့အာရှင်ပြီးတော့မှထင်မြင်လာတဲ့အတိတ်ပဲဖြစ်ပါတယ်ဇာဝုပ္ပစင်းကပြထားပါတယ်ဟာဒီတည်းကနေပြီးတော့မှဇာလေးပြထားပါတယ်ဒါကမတ်ဖို့ရေးရအခြေခံများဆိုတော့အဲဝိသုဒ္ဓိတင်တဲ့ဝိသုဒ္ဓိမတ်တင်တဲ့မှာဥထူးရွှေရေးတဲ့စာအုပ်ပါအဲဒီဟာလေးကိုဆက်မထုံထုပ်ပြီးတော့မှအာလူ့အကြောင်းအများအတွက်ဖွင့်တာအမှတ်ကလွယ်တယ်
အဲ့တော့နယနထောဒရာပါလဲဝုစင်းရမထွတ်မြောက်ကြောင်းပဲဘုသူမှာအဲ့ဒီအတိတ်ပဲရှိနေလဲလို့မေးမဂ္ဂင်7ပါးမှာအဲ့ဒီအတိတ်ပဲရှိအဲ့ဒီအနှက်ရှိတယ်မဂ္ဂင်7ပါးဟာဝုစင်းရကထွတ်မြောက်ကြောင်းအစစ်အမှန်ပဲအဲ့ဒီရှစ်ခုကိုအပူဆန္ဒတွေထည့်လို့လည်းမရဘူးသူ့ကိုနှုတ်လို့လည်းမရဘူးရှစ်ခုဆိုရှစ်ခုပဲအယုတ်လွန်မရှိကိုယ်အပူဆန္ဒထည့်ရင်နေမရောက်ကြောင်းမဟုတ်တော့နေမရောက်ကြောင်းဟာဒီရှစ်ခုပဲသူ့မှာဒီအနှက်ရှိတယ်အလုံးကိုတရားကွက်တီခေါ်ထားတယ်မဆိုဘုရားကတန်ရာဝဆင်းရဲမှာထွံ့မြောက်ကြောင်းဖြစ်တယ်တမာရိဒီရာအနေရဏထအပါအဲ့ဒါဟာမဂ္ဂသစ္စာရဲ့ကိုယ်ပိုင်တဘာဝအနေဖြစ်တယ်အနေရဏထသူကယောက်ကြောင်းဖြစ်တယ်ထွံ့မြောက်ကြောင်းဖြစ်တယ်ဘုရားထွံ့မြောက်မှာလဲဖြစ်ပြတဲ့ကနေထွံ့မြောက်မှာဝဆင်းရဲတဲ့ကနေထွံ့မြောက်မှာအခုဒီမှာသောရပန်ရဖြစ်သွားပြီဆိုရင်အပေလေးပါအပေဆင်းရဲကနေပြီးတော့ထွံ့မြောက်သွားပြီလွတ်မြောက်သွားပြီအနာဂတ်ဆိုရင်ကာမပုံနေရနေလွတ်မြောက်မယ်ဉာဏ်နာဖြစ်သွားပြီဆိုရင်30ဘုံဒုက္ခဝိဒုက္ခဆင်းရဲတွေအားလုံးကနေထွက်မြောက်သွားထွက်မြောက်ကြောင်းထွက်မြောက်အောင်ဘယ်သူလုပ်ပေးလဲသူကလုပ်ပေးတယ်သူပို့ပေးတယ်သူကထုတ်သွားတယ်ဒီဘက်ကနေသူထုတ်ပြီးတော့ဟိုဘက်ကိုပို့ပေးတယ်ဒီလိုအိဗံမျိုးကိုဆွလို့တယ်ထွက်မြောက်ကြောင်းနောက်တစ်ခုဒီတွတ်တော်အဲ့တော့ပါဠိကတခြားဝင်နေလည်းရှိတတ်တယ်ဒီနေရာမှာဝတ်ဆွဲနေလည်းရှိတတ်တယ်ဟေတွတ်တော်ဟေတွတ်တော်အဲ့ဒါပါတယ်နိဗ္ဗာန်သို့ဆိုက်ရောက်စေသောအကြောင်။ဦးဇင်းကတခြားဘာသာပြန်ပုံကိုကြည့်ပေးပါအောင်။တိခိုင်တဲ့အမ။ဧတောဒီမနီလေဒီဆရာတော်ရဲ့ဒီမနီမှာအတူကောက်တိခိုင်လို့ပြထားပါဘာကိုပြောရလဲကြည့်ကြအောင်ဟောတဲ့ဟန်သာတော့တခြားဘာကိုဖွင့်ပါလောကုတ္တရာမြတ်စွာဘုရားထူးဂုံကျေးဇူးအပေါင်းတို့ဤကောင်းစွာခိုင်ကြည်တည်ခြင်းကိစ္စကိုပြီးစေနိုင်သောသဘောတပါဥစ္စာကိုကိုယ့်ကိုဖတ်ကြည့်လို့မရှင်းဘူးဆိုရင်သူ့ကိုရှင်းပြတဲ့ဥစ္စာအနောက်မှာပါပါတယ်အဲကကြော်လိုက်ပါမယ်ကဲနော်ဒီစာအုပ်ကိုယောဂီများကိုလည်လာလို့ရအောင်ပေးထားပါတယ်ထွံ့မြောက်တီခိုင်မြင်နိုင်ကြည့်ခဲ့ဤလေးနဲ့ဆင်းရဲငြိမ်းလန်းထားထွံ့မြောက်ကားတစ်ခုတီခိုင်ကားတစ်ခုမြင်နိုင်ကားတစ်ခုကြည့်ခဲ့ရတစ်ခုခုနကပြောသွားတယ်ထွံ့မြောက်ဆိုတာကဘာလဲသမုဒ္ဒသစ္စာကိုချုပ်ငြိမ်းအောင်လှုပ်ဆောင်အားထုတ်သောပယောဂပဲတဏှာဟာယုံနံခန္ဓာကိုဒုက္ခလို့ထင်မှတ်ပြီးတော့မှညှိနေတယ်အဲ့တော့ဝိပဿနာတမာဒိဋ္ဌိဉာဏ်လေးနဲ့ခန္ဓာယုံဉာဏ်တွေကိုဒုက္ခအစစ်ဖြစ်ကြောင်းထင်ရှားပေါ်ပေါက်လာတဲ့အခါမှာတဏှာချုပ်သွားတယ်။အာကိလေသာကိုတတ်တယ်။မှတ်ပဲနော်တဏှာကိုတတ်တယ်။မှတ်ပဲသူတို့ဥကြုံဖွင့်မှာဆိုထားတယ်။အတဏှာချုပ်သွားတယ်ဆိုရင်တဏှာချုပ်ရင်ဒုက္ခချုပ်တယ်။တဏှာကြောင့်ဖြစ်ပျက်ကားရှိနေတယ်။တဏှာချုပ်ခြင်းရင်ဖြစ်ပျက်လည်းနေမှာဝိဒုက္ခချုပ်သွားတယ်။ချမ်းသာအစစ်အမှန်ကတဏှာချုပ်ငြိမ်းမှုတစ်ခုသာရှိတဲ့တဏှာချုပ်ငြိမ်းမှုမှာတပါအမြဲတည်နေသောချမ်းသာဒုက္ခဟူ၍တစ်ခုမျှမရှိတဲ့အဲ့တော့ဝိပဿနာရိတမာဒိဋ္ဌိအလုတ်ကဒုက္ခမှထွတ်မြောက်ရန်လမ်းအမှန်အစစ်ဖြစ်တယ်အဲ့လမ်းမှန်အစစ်ဆိုတာဟာနေရနထပဲဒါကလေဒီဆရာတော်ရဲ့ရှင်းပြချက်ဖြစ်ပါမဒုက္ခကိုမဟုတ်ဆရာတော်ဟောတရားနဲ့နှောက်အောင်ကျင်းလဲနှောက်အောင်လို့ရပါတယ်တဏှာတပုတ်တပုတ်တပုတ်ပေါ့နော်တဏှာကြီးကြော်ပါလိမ့်မယ်သစ္စာနဲ့တရားတဏှာကြီးကြော်တယ်အဲဒါလေးဆိုခုနစာအုပ်လေးရှိပါတယ်ဥစာအုပ်တွေလည်းပေးထားပါတယ်ဒါနေရဏထခေါင်းတတိခိုင်ဆက်ထားပါလဲဒုတိယနဲ့ကိုသွားမယ်တိခိုင်နော်ဟေတုထဟေတုထတကယ်တော့ဟေတုဆိုတာအကြောင်းပဲသူကကြည့်အောင်ကျွန်တော်ဘယ်လိုပုံစံမျိုးနဲ့ဖွင့်ဆိုထားလဲညောင်ပင်ရဲ့ရေသောမြစ်တွေဟာ
နောင်မင်းကိုစတီးဘွားစီကားခိုင်မြောက်ကောင်းစွာတီးရာအဖြစ်ပြီးစေနိုင်တဲ့ကဲ့သို့မဂ္ဂင်7ပါးဟာအလုံးစုံသောအရိယာသီလဂုဏ်တမာရီဂုဏ်ပညာရောပညာဂုဏ်တွေကိုစတီးဘွားစီကားခိုင်မြောက်ကောင်းစွာတီးရာအဖြစ်ကိုပြီးစေနိုင်တယ်အဲ့တော့အရိယာဂုံကျေးဇူးတွေကိုကောင်းစွာတရားအဖြစ်ကိုပြည့်စုံနိုင်ရတဲ့ကြောင့်ဒီခိုင်လို့ဆိုသည်နော်အရိယာသီလသမာဓိပညာဂုံတွေကိုခိုင်မြဲစေတယ်ခိုင်မြဲတော့အောင်သူလုပ်တယ်သူရမှာပဲအဲ့ဒီဂုံကျေးဇူးတွေကခိုင်မြဲွားတယ်တည်ွားတယ်ဒါကြောင့်သူဟာတည်ခိုင်ဆိုတဲ့တတိရှိတယ်ဟေတောထတတိရှိတယ်အနည်းပြပြပါအောင်မယ်ဒီမှာတော့ဖေတုကိုအကြောင်းစတဲ့အနည်းနဲ့ဘာသာပြန်သွားတယ်။ခါကြတယောက်ရင်တယောက်ပြန်နိုင်မတူတော့။ဖေတုတော့နိဗ္ဗာန်သို့ဆက်ရောက်စေသောအကြောင်း။တဏှာဝိသညာတို့ငြိမ်းရာတဏှိတုခကိုသောငြိမ်းတတ်ရာနိဗ္ဗာန်သို့ရောက်စေတတ်သောအကြောင်းဒီထမီတဲ့။ယင်းနဲ့ဒီသမှုရသစ္စာကိုမြင်သဖြင့်ထင်လာသောအနက်ဖြစ်သည်တဲ့။သမှုရသစ္စာကြတော့ဒုက္ခဖြစ်ကြောင်း။ဒီကောင်ကြတော့တဏှာကိုယ်စင်းရနေထွံ့မြောက်တဲ့အကြောင်းပဲအသမှုတက်သက်စာကိုမြင်ပြီးတော့မှထင်လာတဲ့အနက်မဂ္ဂသစ္စာရဲ့ပင်ကိုအနက်ကသူ့ရဲ့သဘာဝအနက်ကနေရာနဲ့ထားပဲထွံ့မြောက်ကြောင်းအဲ့တော့ဟေတုထဆိုတာကကြတော့သမှုတက်သက်စာကိုကြည့်ပြီးမှဖြစ်လာသမှုရဟာဒုက္ခရဲ့အကြောင်းဒီမှာကြတော့မဂ္ဂဟာနိဗ္ဗာန်ကိုနိဗ္ဗာန်ကြောက်ကြောက်နိဗ္ဗာန်ရဲ့အကြောင်းဆိုဖြစ်စေတတ်တဲ့အကြောင်းမဟုတ်ဘူးပို့ပေးတဲ့အကြောင်းဟေတုဟေတုထဆိုတော့ငါဆိုရင်ဒီဟာရှိသွားတဲ့အကြောင်းအရိယာဂုဏ်တွေကတိခိုင်သွားတယ်ခိုင်မြဲသွားတယ်ဒါကတော့လေဒီဆရာတော်ဖြေထားတဲ့ကျန်ငန်ထရပါဟေတုထဒီဥစ္စာကိုရှုပ်နေတယ်နားမလည်ဘူးဆိုရင်ဝိသုဒ္ဓိမတ်ကိုဖတ်ပါဝိသုဒ္ဓိမတ်မှာအရာတွေရှင်းပြထားတာရှိပါတယ်ခုစင်းကဟိုဖတ်ပြဒီဖတ်ပြဆိုရင်ယောဂီကပို့မှုပြီးတော့မှရှုပ်သွားနိုင်ပါတယ်ခဏဦးထူးရွှေရဲ့စာအုပ်ကဝိသုဒ္ဓိမတ်ထရရေးတာပါအဲ့တော့ဝိသုဒ္ဓိမတ်ကိုဖတ်ကြည့်ပါဒီမှာဟိတုထကိုရောက်ကြောင်းလို့ရေးဘာသာပြန်ထားပါတယ်ဒါကမာစီဆရာတော်ဘာသာပြန်ထားတဲ့ဝိသုဒ္ဓိမတ်မြန်မာပြန်ဖြစ်ပါတယ်အဲ့ဒီကနေဆိုသေးသေးလေးတွေဖြစ်နေမှတယ်မဂ္ဂသဒါမဂ္ဂသကိုဘာသာပြန်ထားတာမဂ္ဂသစ္စာကြီးထမြောက်ကြောင်းတဘောအာနေရနှစ်ထောက်ဘာသာပြန်လာတာထမြောက်ကြောင်းသဘောကြီးလောက်နောက်တစ်ခုဟေတုထောက်ဘာသာပြန်လာတယ်နိဗ္ဗာန်တို့ရောက်ကြောင်းသဘောနောက်တစ်ခုတဏှာနောက်တစ်ခုမြင်ရင်လည်းဆိုတာဒသနာဖြစ်လိမ့်မယ်ဒသနာထဖြစ်မယ်အကြည့်အမှုဆိုရင်အဓိပတိရထောက်ဖြစ်လိမ့်မယ်ဒါဒီမှာဆိုရင်တော့ဟေတုထကိုယောက်ျောင်းဆိုပြီးတော့ဘာသာပြန်ကြတယ်ဒီရဲ့ဘာသာပြန်ဖို့ကိုလေ့လာလိုက်တဲ့အခါမှာဟေတုဆိုတာယောက်ျောင်းပဲနိဗ္ဗာန်ယောက်ျောင်းလို့ဘာသာပြန်တယ်ဒုက္ခသစ္စာဟိုအပေါ်မှာတမှုရသစ္စာကိုကြည့်လိုက်ရင်တော့ဒုက္ခကိုဖြစ်အောင်လှုပ်လိုက်တယ်ဒုက္ခဖြစ်ကြောင်းပဲအဲ့လိုမျိုးတမှုရသစ္စာကိုကြည့်ပြီးတော့မှထင်မြင်လာတဲ့အိဗယ်ကအော်မဂ္ဂသစ္စာကြတော့အဲ့လိုမဟုတ်ဘူးနိဗ္ဗာန်ယောက်ျောင်းပဲတော့ယောက်ျောင်းပဲနိဗ္ဗာန်ရဲ့ယောက်ျောင်းပဲနိဗ္ဗာန်ကိုရောက်သွားတာသူ့ချောက်ရောက်သွားတယ်ဟိုဘက်ကန်းကိုပို့ပေးလိုက်တယ်ဒီဘက်ကန်းကိုဒီဘက်ကန်းကနေဟိုဘက်ကန်းကိုထုတ်ဆောင်ပြီးတော့ဟိုဘက်ကန်းကိုပို့ပေးလိုက်တယ်ဆိုဒီတင်မောလေးကဟိုဘက်ကန်းကိုရောက်ကြောင်းပဲဒါဆိုဒီမဂ္ဂင်7ပါးဟာနိဗ္ဗာန်ရောက်ကြောင်းပဲဟေတုထနော်နိဗ္ဗာန်ရောက်ကြောင်းဒါကတော့ဝိသုဒ္ဓိမတ်ညမာပြန်ပေါ့နော်ဒါညမာပြန်ဖြစ်သွားနေတရားဆိုရင်တော့တချောင်းစီဒါမယုံရင်လည်းကိုယ့်ကိုဝေကြည့်လိုက်ပါဒါတွေကအစောက်ဆိုင်တွေမှာရှိပါတယ်ဒါကမာဒီရှာတော့ဘာသာပြန်ထားတဲ့ဟာပါ။ကဲဆက်ပြီးတော့မှအကြည့်ပါမယ်။
ဒါဆိုရင်ဟေတ္တထကိုတခြားနေရာမှာဖတ်ကြည့်လိုက်တဲ့အခါမှာယောက်ျောင်းလို့ပြန်နေတာတွေ့ရှိရတယ်နေရနထဆိုတာဆံပြောက်ကြောင်ဒီတိုင်းကနေထုတ်ပေးတယ်ပေါ့ဟေတုထဆိုတာဟိုဘက်ကိုကြည့်ပြောတာဟာရောက်တယ်ဟိုဘက်ကိုရောက်တာဒီကောင်းကြောင်ရောက်လာတယ်ရောက်ကြောင်ဘသူရဲ့အနက်လဲဒီရှစ်ခုရဲ့အနက်ပဲနော်ဒါဒီရှစ်ပါးမှာရှိတဲ့အနက်အဓိပ္ပာယ်တွေဖြစ်ပါတယ်ဒီရှစ်ပါးလေးကဒီဘက်ကနေဝုတ်ဆင်းရနေဆံပြောက်ကြောင်ပဲဒီကောင်းကြောင်ကဝုတ်ဆင်းရထွက်လာရတာဆံပြောက်ကြောင်အဲ့ဒါနေရနထကိုမူတည်ပြီးပြောတာပါဟုတ်ပါဦးလေရောက်တော့အာဟုတ်တယ်ရောက်ကြောင်းပဲဒါဆိုဟေတုထကဲနောက်အနက်တစ်ခုကပါလေဒီရှစ်ခုမှာပဲနောက်တဲ့အနက်တစ်ခုကရှိပဲအဲ့ဒါကဒသနထဒသနဆိုတာကမြင်တာဒသနထောမြင်နိုင်တယ်နော်ဒါကြောင့်မလို့ဆုံးတော့လားဟေတုထကိုဒီမှာအကြောင်းဖြစ်တော့သဘောတူလကောင်းဆိုပြီးပါတာပြန်တာဒါဒီကြောင့်ယောက်ျောင်းပဲနေရဏထကျတော့ထွက်သွားတယ်ဆိုတဲ့ပုံနဲ့ပါတာပြန်လာတယ်ဒါကနေတရတဲ့ရနေတရဆိုတာစာနဲ့ပင်နဲ့တခြားအဖွင့်အကျန်းတွေကိုကြည့်ပြီးတော့မှဒီစကလုံးကပါဒီစကလုံးကပါဆိုတာပါတာပြန်တဲ့ဆရာတော်ရေးသွားတာပါအထူးသဖြင့်ဆိုရင်ဒီဥစ္စာဆိုရင်ဒါရှင်စန္ဒကပြိမသာရေးတာဖြစ်ပါလိမ့်မယ်အဲဒသနထကကြည့်အောင်ဒသနထဆိုတာမြင်တယ်ဘာမြင်တယ်လဲနိဗ္ဗာန်မြင်တယ်အဲ့တော့မှနိဗ္ဗာန်ကိုမြင်မဂ္ဂင်7ပါးပြည့်မှာနိဗ္ဗာန်ကိုမြင်ပါမယ်။အနိဗ္ဗာန်ကိုမြင်တဲ့အနက်တသနာထော။တသနာထော။မြင်တယ်။ဘုဂုတ်ဆရာတော်ကဒီလိုဟောပါတယ်။တသနာထော။အာဘုဂုတ်ဆရာဟောတာဒီမှာမိုက်တယ်။ကတော့ပါဟဲ့ဆရာ။အမဂုတ်ဆရာတော်ကမဟိတုထောကိုမကွိမကောက်ဖြောက်ဖြောက်သာသာနိဗ္ဗာန်သို့သာသွားကြောင်းတရား။မကွေမကောက်ဖျောက်ဖျောက်ပဲနိဗ္ဗာန်ကိုသွားတယ်သွားချောင်းဆိုအကြောင်းနေတယ်ဒီမှာကြည့်လိုက်တယ်သွားချောင်းတရားဟိတုထအနက်ပေါ်သွားပြီနိဗ္ဗာန်သို့သာသွားချောင်းတရားမကွေမကောက်ဖျောက်ဖျောက်မကွေတဏှာကောက်ကျင့်နေတယ်မငယ်ရှိပါဆိုတာမကွေမကောက်ဘူးသူ့ကိုတေချာအတ္တမဒိဋ္ဌိဟာမြတ်စွာဘုရားဟောတဲ့အာဥပမာရေရဲ့ရေစီးနေတယ်အဲ့မှာတေတုံတေတုံမျောသွားဆိုရေရဲ့သမုဒ္ဒရာကိုကိုင်းဆိုင်ညှို့တဲ့အတွက်ကြောင့်ဒီတေတုံဟာသမုဒ္ဒရာကိုရောက်သွားမှာအဲ့လိုပဲသမာဓိဋ္ဌိကနိဗ္ဗာန်ကိုကိုင်းတယ်ဆိုင်တယ်သမာဓိဋ္ဌိကယောဂီပုဂ္ဂိုလ်ကအမြဲတမ်းမြှွယ်နေမယ်ဆိုရင်နိဗ္ဗာန်ရောက်မယ်ဒီလိုပေါ့မကွေမကောက်ဖျောက်ဖျောက်သွားအဲ့ဒီမှာလဲမဂ္ဂင်7ပါးမဂ္ဂင်7ပါးဟာမဂ္ဂင်7ပါးမှာသမာဓိဋ္ဌိကကောင်းဆောင်တယ်အဲ့မဂ္ဂင်7ပါးကမကွေမကောက်ဖျောက်ဖျောက်နိဗ္ဗာန်ကိုသွားကြောင်းတရားအဲ့ဒါဟာဟိတုထပဲဟိတုထနဲ့ဒသနထဆိုတာကမြင်တယ်နိဗ္ဗာန်မြင်သူလိုရင်းရတာပဲဒသနဆိုတာမြင်တယ်နိဗ္ဗာန်ကိုမြင်တယ်အချိန်မှာထိလာတဲ့စကလုံးလေးတွေကြည့်ရအောင်ဒီစကလုံးလေးတွေကြောင့်ကိုကပုံမူပြီးမှနားလဲရကျန်နိုင်ရဲ့အချက်ထားပါအနာမတကတန်တရားဆက်ကအိမ်မတွင်မှမမြင်စဘူးအထူးအချွန်အလွန်မြက်လှနိဗ္ဗာန်ကိုနေဝောလာဝောပေါ်တင်ထုံးတို့ရှွန်းရှွန်းမြိုင်မြိုင်မြင်စွမ်းနိုင်သောနိဗ္ဗာန်မြင်တဲ့တရား၎င်းအဲ့ဒါကတန်တနာတော်ပဲကြည်ရတာဒီလိုမျိုးအရေးသားမျိုးဆိုရင်လေဒီဆရာဆရာတော်ရဲ့စာအုပ်ထဲကဖြုတ်ဖို့ရှိပါတယ်ဒီကျူးစင်းလေဒီဆရာအုပ်စာအုပ်ကိုပြပါဦးမယ်တပါတသနာထောတသနာထောတဲ့အနာမတကခဏတန္တရာထက်ကနော်တပါဘဝဆက်ဝယ်သူတို့တူတယ်လေဒီဆရာတော်ကမိုးကုဆရာတော်ထက်ရှင်းကြတယ်ဆိုတော့ဒါလေဒီဆရာတော်ရေးကအရင်ရေးတယ်လို့သူတို့ထင်တာပဲအဲ့မှာတက်ကရစ်တွေပြန်ကြည့်ရအောင်ဒီတိအောင်ဒါကတော့လေဒီဆရာတော်ရဲ့ဒီမနီစာအုပ်တရားပါအနာမတကဘဝဆက်ဝယ်အိမ်မက်တွင်မှမမြင်စဘူးအထူးအချွန်အလွန်မြတ်လှနိဗ္ဗာန်ကိုလာဝန်နေဝန်ပေါ်တက်ထွန်းသို့ရှွန်းရှွန်းမြိုင်မြိုင်မြင်ဆွမ်းနိုင်သောသဘောတည်းတပါဒီနေရာမှာမုဂုတ်ဆရာတော်ထည့်ရင်လည်းပြောတယ်နေဝန်လာဝန်ကြီးလေပဲဆိုတော့ပဂရိနေလုံးကြီးလိုလာကြီးလိုမျိုးပေါ်လာတာမဟုတ်ဘူးနော်တဲ့ဒါတင်စားပြောတာဒါကတင်စားပြောတဲ့စကားလုံးဖြစ်ပါတယ်ဆိုတော့ကြာအဲ့ဒါပဲတော့တရားထိုင်နေနေဟာလင်းလင်းဝါးဝါးကြီးဒီရှိမှာရှင်ပြားတလူကြီးပေါ်လာတယ်ဆိုပြီးတော့ယောဂီကပြောနေပါအောင်မယ်အဲ့ဒါဆိုရင်အဲ့ဒါမဟုတ်ပါဘူးဒါက
တင်စားရတဲ့ဟာပါနေဝလာဝပေါ်ထထွန်းတို့ရွှန်ရွှန်မြန်မြန်မြင်ဆွဲနိုင်တယ်အဓိကကသူမြင်နိုင်တယ်တသနထသာမြင်တယ်ဘာလို့မြင်လဲနိဗ္ဗာန်ကိုမြင်တယ်လို့သူတို့ဆိုလိုပါတယ်နိဗ္ဗာန်ကိုဒီသောတာပန်သောတာပတိမရောက်ခင်ရှေ့ပိုင်းမှာမမြင်ဘူးအခုမှမြင်တယ်မြင်ဆွဲနိုင်တယ်ဒါမဂ္ဂင်ရှင်းပါးရဲ့အနတ်ပဲမဂ္ဂသစ္စာရဲ့အနတ်ပဲမဂ္ဂသစ္စာရဲ့အဓိပ္ပာယ်ပဲဒီလိုပဲဟာဘသူကိုထောက်စားပြီးမှပေါ်လာတာလဲကြည့်ကြအောင်လို့တန်တနထောတန်တနထောဆိုတာကနိရောဓသစ္စာကိုမြင်တဲ့ပြည့်ထင်လာတဲ့အဓိပ္ပာယ်တစ်ခုဖြစ်ပါတယ်ဒါလူရင်းမယ်တသနာဆိုတာမြင်တယ်နိဗ္ဗာန်မျက်မှောက်ပြုတာပဲဒါပဲတသနာထောနိဗ္ဗာန်မျက်မှောက်ပြုနိဗ္ဗာန်မြင်နိုင်တယ်သူမှပဲမြင်နိုင်တယ်ဘယ်သူလဲခန္ဓာမဂ္ဂင်7ပါးပဲမဂ္ဂင်7ပါးကမှဒါနိဗ္ဗာန်မြင်နိုင်တယ်အဲ့တော့နယုတ်သင်္ခါရအာယုံကိုလွန်မြောက်ပြီးတော့မှယုံနယ်သင်္ခါရတွေငြိမ့်တယ်အဲ့ဒီငြိမ့်ရာနိဗ္ဗာန်ပဲအဲ့ဒီနိဗ္ဗာန်ကိုမြင်တော့မျက်မှောက်ပြုတော့သဘောဟာတသနာထပဲအဲ့ဒီဒသနထအနတ်အဓိပ္ပာယ်တွေကဘယ်သူမှရှိနေလဲဆိုတော့ခုနက၈ပါးမှရှိနေတယ်အ၈ပါးရဲ့အနတ်ဖြစ်ပါတယ်ဒီဒသနထအနတ်ကနိဗ္ဗာန်ကိုမျက်မှောက်သိမြင်တဲ့ဖြစ်ထင်လာတဲ့အနတ်ဖြစ်ပါတယ်ဒသနထဆိုတာမြင်နိုင်တယ်ဒုထဆိုတာအကြောင်းဖြစ်တဲ့နေရနေထားဆိုတာကဖတ်မြောက်အကြောင်းဖြစ်တယ်အတုံးခုပြီးပါပြီသန္တနာထောအနာမတကသန္တရာဆက်ကအိမ်မက်တွင်မှမမြင်စဘူးအတူအချုံအလွန်မြတ်လှနိဗ္ဗာန်ကိုနေဝလာဘုပေါ်တင်ထွန်းတို့ရှုံးရှုံးမြမြမြင်စွမ်းနိုင်သောနိဗ္ဗာန်မြင်တဲ့တရားလည်းဟောအမဟုတ်ဆရာတော်ကတော့ဒါမှအဲ့ပုစာနဲ့သူဟောပါလိမ့်မယ်ဘာကင်ချက်ပါပြည့်ပြီဆိုရင်နိဗ္ဗာန်ကိုမြင်မယ်အဲ့ဒါတသနာထပဲဒါဆိုရင်အာနိရောဓသစ္စာကိုထင်မြင်သဖြင့်သိလာတဲ့မဂ္ဂသစ္စာရဲ့အနတ္တိပဲပဲဒီမှာဖြစ်ပျက်ရရှုလာတယ်အာဖြစ်ဖြစ်မုံမြင်တယ်မုံတယ်ဆုံးသွားတယ်ဆုံးသွားတော့ဖြစ်ဖြစ်ဟာချုပ်ငင်းရောက်ကိုတောင်းဝင်သွားတယ်ချုပ်ငင်းရောက်မြင်မှပြုတယ်ဆိုအာယုံပြုတယ်အာယုံကတော့နိဗ္ဗာန်ပဲနိဗ္ဗာန်အငြိမ့်ပဲအဲသူ့ကိုမြင်တာဘယ်သူလဲလို့မေးအော်ဒီရှိဖို့အာဒါဟာမြင်စွမ်းနိုင်တယ်ဒါဆိုရင်ဒီနတ်အဓိပ္ပာယ်လေးဟာအမကသစ္စာမှာရှိနေတဲ့ဒီနတ်အဓိပ္ပာယ်လေးဟာဘယ်သူကြောင့်ဖြစ်လာလဲဘယ်သူကိုဘယ်သူနဲ့နှိုင်းယှဉ်ပြီးတော့မှဘယ်သူကိုထင်လာမြင်လာသူဖြစ်ပေါ်လာနေဆိုတော့ခုနကနေရောသစ္စာကိုထင်မြင်တဲ့ဖြစ်ပေါ်လာတဲ့အနတ်အဓိပ္ပာယ်လေးပဲဒါအတန်းနဲ့တော့ဖြစ်ပါတယ်နိဗ္ဗာန်ကိုမြင်တဲ့သဘောနော်ဦးသိန်းကဒီမှာလေဒီဆရာတော်ရဲ့အတူကောက်လေးမှတ်ရအောင်ရေးပြထားတယ်ပြီးရင်သူ့ရဲ့တကယ်ကျန်ကန်တဲ့ကနေတရားစာအုပ်ထဲကနေတရားအနှက်ကိုရေးပြထားတယ်ပြီးရင်မုဂုတ်ဆရာတော်ရဲ့ခေါ်ထားတဲ့ဟာကိုရေးပြထားတယ်တစ်ခုတည်းကိုခေါ်တာတစ်ခုတည်းကိုယူပြီးမှမခေါ်ဘူးဒါလည်းကြတော့ဟိုမှာဒီပနီတို့မာဒီဆရာတော်တို့ရဲ့ဝိသုဒ္ဓိမနေတရားတွေပါပြန်ပြန်ကြည့်ပြီးမှချိန်ပြီးတော့မှပြောနေတယ်။အဲဆိုကလုံးအားဖြင့်ဆိုရင်ဖောင်းပွားသွားတယ်နည်းနည်းများသွားတယ်။အဲဒါပေမဲ့ခုနကသကလုံးတစ်ခုတည်းနဲ့ဆိုရင်မရှင်းဘူးဆိုရင်နှစ်မျိုးသုံးမျိုးဖတ်လိုက်ရင်ဒီသကလုံးဒီအနတ်အဓိပ္ပာယ်ဟာဘာကိုပြောတာလဲလို့နည်းနည်းသဘောပေါက်လာတာ။ဒါတွေကပုံမှန်အားဖြင့်အာလို့ခေါ်မလဲနောက်ဆုံးမှဟောတဲ့ဒေသနာမျိုးဖြစ်ပါတယ်။မြတ်စွာဘုရားကတစ္ဆာလေးပါးကိုနောက်ဆုံးမှဟောပါတယ်။ဘာတုတ်တန်တွေဟောတယ်တယောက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 ်တုတ်တန်တွေဟောလာပြီပြီးနောက်ဆုံးကြရင်တစ္ဆာလေးပါးကိုခေါ်တယ်တစ္ဆာကနောက်ဆုံးကြမှာဟောတဲ့ဒေသနာဖြစ်ပါတယ်အဲခါကျတော့တစ္ဆာလေးပါးကိုဒီလိုဒီလိုတနေရာတနေရာမှာအခြေတဝင်းဖွင့်ထားပြီဆိုရင်တန်ခါနာတင်တဲ့ခါမှာတုတ်တန်တွေဘာတွေတန်ခါနာတင်တဲ့ခါမှာအခြေတဝင်းမဖွင့်တော့ဘူးအရှိပိုင်းမပါသေးတဲ့ဟာပဲအခြေတဝင်းပေါ့ဘယ်သူနဲ့တွေ့တယ်ဘယ်နေရာမှာတွေ့တယ်ဘာအကြောင်းပြုပြီးတွေ့တယ်ပထမတော့ဘလို့ဘလို့တွေပြောလာတယ်ဘလို့ဘလို့ဖြစ်လာတယ်နောက်ဆုံးကြတော့မြတ်စွာဘုရားဒီနောက်ဆုံးမှာတာမုတ်ကံတဲ့နောက်ဆုံးဖရာတရားဟောစာဟောပြီးပြီးလို့ရှင်သူကပြောပြီးနောက်ဆုံးမှာတော့မြတ်စွာဘုရားတစ္ဆာလေးပါးကိုပြတယ်တစ္ဆာလေးပါးရဲ့အဆုံးမှာဘုသူကတော့သောတာပန်တည်သွားတယ်ဘုသူကတော့တဂရကံအနာကံအဲ့လိုမျိုးဖွင့်တယ်အဲတစ္ဆာလေးပါးဟာမြတ်စွာဘုရားဟောနေတဲ့အချိန်မှာဒါနောက်ဆုံးမှာဟောတဲ့ဒေသနာဖြစ်တယ်မ
ဒီဥစ္စာဟိုနားလည်ဖို့ဆိုတာရှေ့ရှေ့မှာစိတ်ကလေးကနှံ့စင်ပြီးကြည်လင်ပြီးမှဒီဥစ္စာခေါ်လို့ရတယ်အဲ့ဒါကိုစာထဲမှာလည်းရှင်းပြထားတယ်ဥစဉ်ကတော့ဒါကိုအော်နားမလည်လဲဘယ်လိုခေါ်မလဲဒါကိုလူကျင်တဲ့လူမှပဲဒီဥစ္စာကိုလာမယ်စိတ်မပါဘူးဆိုရင်အဲဖတ်တော့မှာအခုဆိုဒီမှာ80နဲ့80ရောက်ရှိတယ်ဘောနော်80နဲ့80ရောက်ရှိတယ်ဒါတချို့ကြတော့နားလည်ခြင်းတယ်ဥမာဒီမှာဥစဉ်ကသင်တန်းတစ်ခုလုပ်တယ်အော်လောက်ပို့ရပါနဲ့တခြားရေးမယ်ဆိုသတိပြန်ဆိုပြီးတော့ရေးဥစဉ်ဗမာလူပဲပြောတာဥစဉ်ကအနောက်ကနေပြောသူလည်းဗမာလူပဲပြောနေတာပဲငါလည်းတလုံးမနားမလဲဘူးအဲ့လိုပြောတယ်အားနဲ့ဥစဉ်ကအဲ့ဒါရက်လိုက်တယ်အာဒီလူနေတော့မဖြစ်ဘူးဆိုအဲ့ရက်လိုက်အခုကျတော့ဒီဥစားတွေကိုလှုပ်ထားတယ်ဥစဉ်ကဒီမှာမိုက်တွေကိုပိတ်ထားတဲ့အကြောင်းမလို့ပြန်တော့ပြောလို့မရဘူးပြန်တော့ဗောနပြန်ပြောလို့မရဘူးဥစဉ်ကဒီမှာသွားပါမယ်ကိစ္စမရှိဘူးဒကာမတွေကနားလဲသည်ဖြစ်စေနားမလဲသည်ဖြစ်စေဒါလေးတွေကအတူတူရှိတယ်ဒါကတချီချီမှာဒါလေးတွေကမှတ်စုအနေနဲ့ကြံခဲ့ကိုကပြန်ပြီးတော့မှလိလာခြင်းနဲ့ဆိုရင်ဥစဉ်ကတည်းကပြောနေနှုတ်ဆောင်ဒီဆောင်ဥဆောင်ဒီဆောင်ပြသွားတယ်ပြသွားတော့ဩနောက်ကြိုင်ပြန်ရှာရင်ရမယ်နောက်ဒီဥစားတွေကိုဥစဉ်တုံးထားတဲ့အစာအုပ်တွေကိုအားလုံးပြီးသွားရင်စနေတကျပြန်ပြီးတော့မှတင်ပေးပါအောင်မယ်အခုလည်းစုံတော့ရှိပါပြီတင်နှပ်ပေးပါတယ်အဲ့တော့ဆိုရင်တချီချီမှာတရားအထုတ်တဲ့အခါကျရင်ဒီအဆင့်တွေကိုကိုကလိလာခြင်းနဲ့စိတ်ဝင်စားတဲ့သဘောပေါက်ခြင်းနဲ့ဆိုရင်ဒီမှာပြန်ပြီးတော့မှဖတ်ရှုလို့ရတယ်လိလာလို့ရကိုကနဲ့ကိုဆိုရင်တခါကျတော့ပါဠိတော်တွေဆိုတာကအလံဝေးတယ်မဖတ်မိဘူးဦးဇင်းရတယ်မှာဒီနားမှာရှိတယ်ဒီနားမှာရှိတယ်ဆိုကိုကလိုက်ကြည့်တော့ပြသွားပါလိမ့်မယ်အော်ဒီခုနကတော့မဟုတ်ဆရာတော်ရဲ့တရားတွေပါတယ်မှာဆိုရင်လည်းအာ application တွေမှာလည်းပါပါတယ်เนาะဟိုဦးဇင်းဟိုတနေ့ကပြောတဲ့ဒီ software တွေမှာလည်းတစ္ဆာအနက်16ချက်ကပါပါတယ်ဒီကနေ့ဖိုင်ရင်လည်းရပါတယ်အတန်တော်လဲထည့်ပေးထားပါတယ်ကောင်းပြီဒါတော့နားမလဲလဲပုဂ္ဂိုလ်နားမလဲလဲစိတ်တမကြနဲ့လို့ပြောတာဒီတရားဟာအစင်းမြင့်နဲ့နောက်တော့ဥစဉ်ပြန်ခြုံပြပါမယ်ခြုံပြရင်သဘောပေါက်လာပါလိမ့်ကဲအရုဆတ်တော်ဒသနထောပြီးရင်အဓိပတိယထောအာဓိပတိယထောနော်အာဓိပတိဆိုတာအဓိပတိယလာတာပါဒါအနောက်ကတရားစီမင်းရရပစ္စည်းတွေပါတယ်ကြောင့်အရှင်မှာရေးချတွေပို့တော့တာပါအဓိပတိဆိုတာအကြီးကဲကိုပြောတာပါအဓိပတိယထောကြီးကဲတယ်ဆိုတာအစိုးရသွားတာကိုဆိုလိုတယ်အားကြောင့်ဘုဂုဆရာတော်ဘုရားကြီးတို့ကအဓိဆိုတဲ့သကလုံးလေးပို့လာတယ်သူတို့တော့ရတော့ခုစောက်တည်ထားတဲ့သီလတွေကသံမှန်သီလပဲရိုးရိုးသီလခုရတဲ့တမာရီယာရိုးရိုးပဲသီလတမာရီပြင်ကြမတ်ကြသွားပြီဆိုရင်အဓိဆိုတဲ့စကားလုံးပို့လာအဓိသီလဒီလိုတောင်းတယ်အဓိစိတ်ဓာအဓိပြင်ကြအဓိဆိုတဲ့ဟာပို့လာတယ်အစိုးရသွားပြီအမှန်နဲ့ထိမှပဲအစိုးရအဲ့တော့အဓိပရိယထောကသူကဘာအဓိပဲရှိလဲအစိုးရတဲ့သဘောကံဘုဟုဆရာတော်ဟောတဲ့ပုံစံခေါ်တရားတွေကဘာသာပြန်သွားတဲ့ပုံစံကိုတည်အောင်အဓိပတိရထောအစိုးရတဲ့အဖြစ်အစိုးရတဲ့အဖြစ်ဆိုတာမိမိကိုယ်ကိုမိမိကဗာမနိုင်နေအစိုးရမိမိတဲ့နာမကရှိမှအစိုးရရောက်လာတာတဲ့အဲ့ဒါတော့ဥစဉ်ကသူတို့ထုတ်ထားပေးတဲ့အစာအုပ်ကယူကြည့်တာဆိုတော့အဲ့တိုင်းကြည့်တာပါဒီစာအုပ်ကဥစဉ်ကကြည့်တာယူကြည့်လိုက်တာပါဒီစာအုပ်ကနေအဖွဲ့ချုပ်ကထုတ်ထားတဲ့စာအုပ်ကနေဥစဉ်ကယူကြည့်ရတာပါစဖွဲ့ချုပ်ကတော့သူတလောက်ပဲကြည့်ထားလို့ပါဆိုရတဲ့အဖြစ်ဆိုရတဲ့အဖြစ်ဆိုတာမိမိကိုယ်ကိုမိမိကပါမနေတဲ့ဆိုရတဲ့အဖြစ်မိမိတန်တန်မှာမကင်ချင်ပါအစုံနဲ့ရောက်လာတာအဓိပတိဆိုတာအစိုးရတာပဲအစိုးရလာတဲ့အဖြစ်ကိုရောက်သွားပြီအဓိပတိရထောအဲ့ဒီ၈ပါးမှာအဲ့ဒီအနတ္တိပဲရှိပါတယ်အဲ့ဒါဆိုရင်အစိုးရသွားပြီဥထုရွှေရဲ့စာအုပ်ထဲကနေပြလိုက်ပါအောင်အဓိပတိယထောနော်အာဓိပတိယထောဆိုပြီးတော့လည်းရှိပါတယ်အစိုးရအချင်းအဖြစ်သဘောနေမကူမြေမောက်မြင်လိုက်တဲ့မြင်လျက်ကိလေသာကိုပယ်နိုင်စွမ်းရှိတဲ့မတ်ဟာအဓိသီလအဓိစိတ်ဓာအဓိပညာဆိုတဲ့လွန်ကဲတဲ့သီလသမာဓိပညာအထွတ်ထိပ်ကိုရောက်သွားတယ်အထွတ်ထိပ်ကိုရောက်ပြီးတော့မှမြဲမြံသွားတယ်ခိုင်မြဲသွားတယ်
စစ်ချက်လက်ချက်အားကိုရှိသည်အဖြစ်သဘောဒီအဓိပ္ပာယ်ရထောမိတယ်အဲ့လိုမျိုးခိုင်မြဲသွားပြီပေါ့နော်ဒီသီလတွေတမာရီတွေပြင်ညာတွေတမာမြဲဒါကြောင့်မလို့သောတာပန်ဟာသီလ၅ပါးသီလပေါ့နော်၅ပါးသီလလုံးဝလုံသွားပြီအာသောတာပန်ရဲ့အင်္ဂါကိုပြတဲ့အခါမှာတဏ္ဍကုံ၃ပါးနဲ့၅ပါးသီလဝင်ပြန်ပြတယ်အခုသင်တို့ဗုဒ္ဓဘာသာဖြူဝင်ဖြစ်ကိုကုပြောင်းမဲ့ဗုဒ္ဓဘာသာဝင်ဘယ်အစဖြစ်လဲဆိုရင်တဏ္ဍကုံ၃ပါးခံယူတယ်၅ပါးသီလစောင့်တည်တယ်ဆိုတာဗုဒ္ဓဘာသာဝင်စဖြစ်ပြီအခါဗရမမြေဝါမှာလည်းဗရမမြတ်စွာဘုရားရဲ့တာဝကအစစ်ဖြစ်မလဲဆိုရင်ပရမမတ်ရပရမမတ်ရရင်သောတာပန်ဖြစ်ပြီသောတာပန်အင်္ဂါကိုပြရင်အဲ့၃ခုပြန်ပြတယ်ဘုရားတရားသံဃာယန္တနာ၃ပါးကိုမတုံမလုတ်တတ်ဝင်ယုံကြည်တယ်မတုံမလုတ်ဆိုတဲ့စကလုံးကအတတ်နဲ့လဲပြီးတော့ကိုတတ်ဝင်ယုံကြည်တယ်အဘဒီလာလေအသက်နဲ့လဲပြီးတော့မှခိုင်မြဲမယ်ဒီလိုဆိုလိုတယ်အဲ့ဒါဆိုရင်အဲ့မှာခိုင်မြဲသွားပြီအဲ့ဒါသီလသမားကြီးပညာအဲ့မှာခိုင်မြဲသွားပြီအဓိပ္ပာယ်ရထောဘုသူကြောင့်လဲမဂ္ဂင်7ပါးကြောင့်ဖြစ်သွားတာမဂ္ဂင်7ပါးမှာအဓိပ္ပာယ်ရထောရှိတယ်အိမ်မှာကိုမျက်မှောက်မပြုရသေးဘူးဆိုရင်ဒီသီလတွေသမားကြီးတွေပညာတွေကရိုးရိုးတန်ပန်ပဲဖြစ်နေသေးတယ်မြဲမြံပြီးစိတ်ချလက်ချအားရပြီးအထုတ်ထိတ်တို့ရောက်ပြီးအစိုးရသည်ဖြစ်ရောက်ပြီးလို့မဆိုနိုင်သေးဘူးဒါကြောင့်မလို့ဇံရတဲ့ပုဂ္ဂိုလ်တွေပြန်လျှောပါတယ်ဇံတော်မဟုတ်ပါဘူးဦးဇင်းရဲ့မိတ်ဆွေတို့ကျွန်နမိတ်တွေပိုင်းနဲ့တရားအားထုတ်တယ်နမိတ်တွေလည်းပြန်ကြောက်သွားပါတယ်ဒေဝတ္တရလို့ခေါ်တဲ့ဒေဝတ္တဟာတစ်ချိန်တုန်းကဇံဒီအပင်ညာနေရပါတယ်အော်အစတသက်စီကိုတွားတဲ့အခါမှာကောင်းကင်ကနေတကူဖန်ဆင်းပြီးတော့မှတွားပါတယ်သို့တော့သူတို့ရဲ့ဒီတမာရီတွေဟာမမြဲသေးပါဘူးမမကြသေးမမြဲသေးဘူးအဓိပ္ပာယ်ရထောမဖြစ်သေးဘူးအစိုးမရသေးဘူးအဲ့တော့ပြန်လျှောနိုင်ပါတယ်ဒါကြောင့်ကိုကမညံ့ဖုန်ညံ့မရသေးဘူးဆိုရင်ကိုရဲ့သီလတွေသမာဓိတွေပညာတွေကပြန်လျှောနိုင်တယ်အဓိပ္ပာယ်ရထောမဖြစ်သေးဘူးအစိုးရတဲ့အဖြစ်ကိုမရောက်သေးဘူးစိတ်ချလက်ချအားရပြီထုတ်ထိတ်လို့ရောက်ပြီဆိုပြီးတော့ပြောလို့မရအောင်မမကြသေးအနိဗ္ဗာန်ကိုမျက်မှောက်ပြုမြင်ရတဲ့မတ်ရဲ့သီလသမာဓိပညာတို့ကတဲ့အတိသီလအတိစိတ်တာတွေလုံလောက်ကဲကဲရှိတယ်မြန်မြန်နဲ့ဆက်ကြအတွေ့ရတာအဲ့ဒါဆိုရခြင်းဖြစ်တာအဲ့ဒါအဒီနတ်ကဒုက္ခသစ္စာကိုမြင်ပြီးတော့မှထင်လာတဲ့အနတ်ဖြစ်တယ်အဲ့တော့ဒီပြရတော့အတိစရာကိုလည်းဦးသိန်းကပြေးထားပါတယ်နော်လေ့လာလို့ရအောင်ဒီဥစ္စာတွေကဘယ်တန်းနေယူပြီးရေးထားတာလဲလို့မြင်ဝိတ္တုတိမတ်တွေကယူပြီးတော့မှရေးထားတယ်အဲ့တော့ဘယ်နာမှာပါနိုင်လဲလို့မေးရင်သူတို့ကိုဖွင့်ထားတာကပဋိသင်္ဗိဒါမှာပါတော့ပဋိသင်္ဗိဒါမှာအထက္ခရာဆိုတာရှိတယ်။အမှလာလိုက်မယ်။အတန်မောအထက္ခရာအလိုမှာလည်းလာလိုက်မယ်။ဒါဆိုဝိပင်းပါလေအဲ့ဒါပါတော့ဝိပင်းနဲ့ဖွင့်ဆိုရင်ဝိပင်းကိုဖွင့်တယ်။တန်မောအထက္ခရာဝိပင်းထက္ခရာကိုအဲ့မှာလည်းပါလိုက်မယ်။ဒါပေမဲ့ဒါတွေလိုက်မကြည့်နိုင်ဘူးဆိုရင်ဝိတုဒ္ဓိမတ်ကိုကြည့်လိုက်ပါ။အဝိဘာလို့အထက္ခရာတွေရေးတာကအဲ့ဒီဝိတုဒ္ဓိမတ်ဆရာတော့ပဲ။အရှင်မဘုရားကောတာကြီးအရှင်မဘုရားကောတာကြီးတဲ့ဆိုသူပရမောင်းလို့ရေးတဲ့ထဲမှာသူကအကုန်လုံးအစွမ်းကိုလက်စွမ်းပြထားတာပေါ့။အဲ့ဒါအဲ့ထဲမှာဖွင့်နေအများကြီးပါပါတယ်။ကဲကောင်းပြီအခုအဓိပ္ပာယ်ထောကိုကြည့်နေတယ်ဦးဇင်းတို့လေဒီဆရာတော်ရှင်းပြတဲ့ပုံစံလေးကိုလေ့လာကြည့်အောင်ဆန္ဒတော်ကနော်အနောက်ကရှင်းတဲ့ပုံစံလေးကြော်ပါတယ်လေဒီဆရာတော်ဘယ်လိုရေးလဲဆိုတော့တသနဲ့ထောဆိုတာခုနမြင်နိုင်တယ်နော်ခုနပြောခဲ့တာဒေဝသကုညာရသည်ရှိတော့ရှင်း၌တစ်ကြိမ်တစ်ခါမှမမြင်ဘူးရတဲ့နတ်ဘုံနတ်နန်းတွေကိုမျက်မှောက်ထင်နေအလင်းရပြီးမြင်တော့ဘူးလို့ပဲတဲ့နိဗ္ဗာန်ကိုအလင်းရပြီးမြင်နိုင်တယ်အဲ့ဒါကိုတသနတ်ထားလို့ခေါ်တယ်နိဗ္ဗာန်ကိုမြင်လာပဲပြောတာပဲတသနတ်ထားကိုဒီလိုရှင်းပြထားပါတယ်ခဏခုကအဓိပ္ပာယ်ရထောလောကီဖြစ်နေတဲ့သီလသမာဓိပညာတွေဟာတဲ့တဏှာရဲ့အုပ်ဆိုးမှုကိုခံရတယ်တဏှာရဲ့အောက်မှာပဲရှိသေးတယ်ဒါဆိုရင်အခုကိုကဝိပဿနာဉာဏ်ပဲကြာသေးတယ်ဖြစ်ပြပြမြင်သေးတယ်ဆိုရင်တဏှာဟာသူ့ကိုအာရုံပြုလို့ရသေးတယ်တဏှာချေလဲလို့ကြာနေသေးတယ်တဏှာအကြီးကြီးရှိတယ်အခုဒီမှာမဂ္ဂင်7ပါးပြည့်သွားပြီလောကုတ္တရာမတ်ရပြီဆိုရင်သီလသမာဓိပညာတွေဟာတဲ့တဏှာကိုအကျွမ်းမဲ့တတ်နိုင်လိုက်ပြီတတ်နိုင်ပြီအကျွမ်းမဲ့တတ်နိုင်ပြီဆိုတော့တဏှာရဲ့နယ်ကနေပြီးတော့မှလွတ်သွားဒါကြောင့်မလို့မဟုတ်ဆရာတော်တို့ခေါ်တဲ့အခါမှာအာဖြစ်ဖြစ်ကိုမလိုချင်တော့တဲ့ဉာဏ်ပေါ်လာတယ်မလိုချင်ဘူးဆိုတာကတဲ့လိုချင်တဲ့တဏှာတည်သွားတာတဲ့ဒီလိုသုံးတယ်ဖြစ်ဖြစ်နောက်ကိုလိုက်နေသေးတယ်ဆိုရင်
ဖြစ်ပြပေါ်မှာညှိနေတာရှိနေသေးတယ်အချီစီကဒုက္ခကိုပိုင်းခြားလိုက်တယ်အဲ့ဒါဖြစ်နေတာတွေပြက်နေတာတွေဖြစ်ပြပဲရှိတယ်တနည်းအားဖြင့်အဖြစ်ပေါ်မှာတာယာတဲ့တဏှာချုပ်သွားတာပေါ့ပရမဟုဆရာတော်ဘုရားကြီးရဲ့ကာယမိမာခွေထဲမှာတော့မပါပါတယ်အဖြစ်ကိုလည်းမတာယာအပြက်ကိုလည်းမတာယာနှစ်ခါလောက်အမေးဖြစ်ပြုလိုက်သေးတယ်ဘယ်လိုဖြစ်လာလဲအဖြစ်ကိုလည်းမတာယာအပြက်ကိုလည်းမတာယာအဲ့ဒါဆိုရင်တာယာတဲ့တဏှာချုပ်ရောဖြစ်ပြလဲချုပ်ရောတရားရဲဒိဋ္ဌိလည်းချုပ်ရောဖြစ်ပြလည်းချုပ်ရောဒီလိုမျိုးဟောနေရင်လည်းဆရာတော်ကြီးကဟောတာပါပဲ။အဲဆိုရင်ဒီမှာတဏှာရဲ့နေရာလွတ်သွားပြန်ပါ။တဏှာကိုအကျဉ်းမဲ့တဏှာပြီးမလူကျင်တော့ဘူးမလူကျင်တော့ဘူးဆိုရင်ညှိနေတဲ့တဏှာချုပ်သွားတယ်။တဏှာကနေလွတ်သွားပြီ။အဲဒါဆိုရင်မိမိကိုယ်ကဒါနဲ့အကြီးကဲဖြစ်သွားပြီ။မိမိကိုယ်ကိုအစိုးရသွားပြီ။အဲဒါကိုအတ္တိပရိယထောလို့ဆိုတယ်။ဘသူရဲ့အနတ်လဲမကတဲ့ဆိုင်အနတ်ပါ။နော်ဒီအားရပြီမကတဆိုင်အနက်၄ချက်ပြီးပါပြီပြီးတဲ့ခါကျတော့ဒါအနက်ပါလက္ခဏာသွားပါအောင်မကတဆာဘာလက္ခဏာရှိလဲဘာနဲ့မှတ်ပြီးတော့ပြောရမလဲသူရဲ့ကိစ္စကဘာလဲညနေမှာထင်တဲ့ခါကြရင်ဘယ်လိုမျိုးထင်ပါလဲ။နော်ဒီတော့ကိုကိုတကယ်ကျန်ငယ်နေမှာလာတဲ့အတိုင်းပြပါ။မကသစ္စာနဲ့နေယနာလက္ခဏာနေယနာလက္ခဏာမကသစ္စာနေယနာထောနော်ဒါဆိုရင်ဒီလက္ခဏာဆိုတာထိတ်ဆုံးမှာရှိနေတဲ့ခန္ဓာသစ္စာ၄ပါးမှာပြတဲ့ပထမအဆုံးအနတ်တရားသူတို့ရဲ့ကိုယ်ပိုင်လက္ခဏာပဲ။အပ္ပနမောသောအနတ်ဒီသူတို့ရဲ့ကိုယ်ပိုင်လက္ခဏာပဲဘုရားသစ္စာနေယနာဆိုထွမြောက်တန္တရာနှောင်းအိမ်မှာထွမြောက်တတ်သည့်အဖြစ်ဟူသောလက္ခဏာရှိတယ်တန္တရာနှောင်းအိမ်မှာထွမြောက်တတ်သည့်အဖြစ်ဟူသောလက္ခဏာရှိတယ်ဒါတော့နေတရားကဒီနေတရားတွေဆိုတာကရေးတဲ့ခါကျရင်အရင်မရေးဘူးအထာဂရာရဲ့နေတရားဆိုရင်တိကာကိုကြည့်ပြီးမှပဲရေးကြတယ်။ဗမာပြားဆရာတော်တွေကပါဠိတော်နေတရားဆိုရင်အထာဂရာကိုကြည့်ပြီးမှပဲရေးတယ်နော်။အဥပုတ်တို့ပါလို့ဒီမှာလဲဒါအရှင်ဆုံးသန္တကပြိဝန်သာရေးသွားတယ်နေတရားသူကလဲဒါသူ့ရဲ့တရားအထာဂရာဆိုရင်တိကာကိုကြည့်ပြီးမှရေးရတဲ့နေတရားဖြစ်တယ်။အဲ့ထက်မှာကကြည့်ရတာတန္တရာနှောင်းအိမ်ဆိုတဲ့ဟာတွေဖြည့်ထားလို့ဖြစ်မယ်အဲ့လိုသူကရေးတယ်။အကေဝဋ်ထုကလို့ရေးတာလည်းအတူတူပဲဝဋ်ထုကနေထွမြောက်တတ်တယ်။တန္တရာဆင်းရဲကထွမြောက်တယ်အတူတူပဲအခုဇင်းတော်ဝိပဿနာသမားဆိုရင်တော့ဖြစ်ပျက်ကနေထမြောက်တလို့ပြောတာထမြောက်တတ်တဲ့ဒါသူရဲ့လက္ခဏာပဲနေရဏလက္ခဏာရှိတဲ့ထုတ်ဆောင်ပေးတယ်ဥစဉ်ကတော့အဲဟိုဒီစကလုံးပူအားရထမြောက်တတ်တယ်ထွက်တတ်တယ်ထွက်တတ်တယ်ဆိုထုတ်ဆောင်ဘယ်ကထုတ်ဆောင်ဒုက္ခတွေကနေထမြောက်တတ်တယ်နှောင်ရင်ထဲကနေထွက်တတ်တယ်ဥပါကိုကနေပြီးတော့မှထောင်ကြရဲပိတ်နေတယ်အခန်းတစ်ခန်းမှာပိတ်မိနေတယ်မထွက်တက်ဘူးတယောက်ကနေတော့တွေပါဖွင့်တက်တယ်ဂလောက်ဂလောက်ဂလောက်လို့ထွက်တက်တယ်ပြန်နေထွက်မြောက်တက်တယ်သူတို့ကြီးတာအိတ်ပုံလားတန်ត្រာနှောင်းအိမ်တွေကနေထွက်မြောက်တက်တယ်ထုတ်ဆောင်ထုတ်တော့ဒီကနေပြီးတော့ကိုယ်ကိုယ့်ကိုထွက်မြောက်ထုတ်ပေးတယ်အာနေရဏလက္ခဏာရှိသူဘာကိစ္စရှိလဲကိလေသာကိလေသာကိုပဟာနာပေတာကရဏပြုတ်တယ်ကိလေသာကိုပယ်ခြင်းကိုပြုခြင်းကိစ္စရှိတယ်။ဒါကစာလို့ဖြစ်နေတယ်ကိလေသာတတ်နေတယ်။ငကိုယ်တော်ကပရိသသမုပ္ပါဆန်နေတယ်ဆိုရင်မြင်တယ်လူကျင်တယ်ဆွမ်းလန်းနေအာထုတ်တယ်အတန်ကြားတယ်ကြာရင်တဏှာသူတို့သွားမယ်မကြာရင်လည်းဒေါသနဲ့ဆက်မယ်။အဲဒါဆိုကိလေသာတွေကဝင်ထဲမှာအာယုံလေးတို့အာယုံဓာတ်တိုင်းမှာကိလေသာတွေနဲ့ဆက်နေတယ်။အဲတော့မခင်ကဝင်ထဲဝင်ကိန်းလာတဲ့အခါမှာကိလေသာဝင်ခွင့်မရဘူး။အဲဝင်ခွင့်မရဘဲနဲ့ကိလေသာကိုပယ်တဲ့ဥစ္စာကိုသူကဆောင်ရွက်နေတယ်အဲ့တော့ကိလေသာပယ်ခြင်းကိုပြုခြင်းကိစ္စရှိတယ်သူဘာလုပ်နေလဲအဲ့တော့ကိလေသာတတ်နေတယ်ကွာနားလဲအောင်ပြောကိလေသာတတ်တယ်ဆိုတာကဟိုဓာတ်နဲ့ခုတ်တတ်တာမျိုးမဟုတ်တော့ပယ်သူဝင်လိုက်ပြီဆိုရင်ကွာဝင်လို့မရဘူးတရားအားထုတ်နေတယ်ဝိပဿနာရှုနေပြည့်ပြည့်မြင်နေတယ်ဆိုတာမကင်ဝင်တယ်ဆိုကိလေသာမလာအဲ့ဒါပြပြမမြင်တော့ဘူးဆိုရင်မောဟဝိဇ္ဇာဝင်သွားတယ်မမြင်ဘူးဆိုကြတဲ့အဝိဇ္ဇာဝင်လိုချင်တဲ့ဆိုလောဘ
အပြင်းလာတဲ့ဆိုဒေါသအမှုစားတွေမပြောတော့ဘူးအဲ့လိုမျိုးဒါသကိလေသာမှာဒါဆိုရင် तू ကကိလေသာနဲ့မခင်နဲ့ဟိုနှပန်းလို့ तू ရှိနေရင်ကိလေသာကိုတော့ဖယ်ထားပေးတယ်အပယ်ခြင်းကို तू ကလုံတယ်ကရဏဥသာပြုတ်နေတယ်ဆောင်ရွက်နေတယ် तू အလုံးလုံးနေတယ်ဒါလို့ဆိုလိုပါတယ်ကဲနောက်တစ်ခုဆက်ကြည့်ပါမယ်။ဒါကလက္ခဏာဖြစ်ပါတယ်။ကျန်တဲ့ဟာကတော့ဒါစာမွေးတဲ့စာအုပ်တွေကယူယူကြီးရတာဆိုသူကစွန်အောင်ရေးရတယ်။အဲ့ဒီဥစ္စာတွေကနောက်နောက်အကြောင်းတွေမှာပါမယ်။အဲဥစဉ်အချင်းညာလည်းပြောသွားမယ်နော်။ဒါထက်မပြောတော့။ဒီမှာကိစ္စအဲ့မှာကိလေသာဘာဟာနာကရဏရတ္တံကိလေသာကိုပယ်တာကိုပြုနေတဲ့ကိစ္စရှိတယ်။နောက်တစ်ခုကဝုဋ္ဌာနာပစ္စုပ္ပန္နံတဲ့။ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာကြတော့အဲ့လိုပုံစံမျိုးထင်လာမယ်တဲ့။ဝုဋ္ဌာနာအနေနဲ့ထင်မယ်။ဝုဋ္ဌာနာဆိုတာကထားဘယ်အနေထားမှာလဲသင်္ခါရပူသောနမိတ်အစမပြတ်ဖြစ်နေသောဝုခန္ဓာစိတ်ဤထားမြောက်ကြောင်းအဖြစ်ဖြင့်ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်လာတယ်အသင်္ခါရနမိတ်တွေအစမပြတ်ဖြစ်နေတဲ့ဝုခန္ဓာဆိုတာနားမလည်ဖြစ်ပျက်ကိုပြောတာပဲဖြစ်ပျက်ကနေထားမြောက်တယ်ဆိုဖြစ်ပျက်ချုပ်တာကိုပဲဆိုလိုပါတယ်ဖြစ်ပျက်မရှိတော့ဘူးเนาะဖြစ်ပျက်ကနေလွတ်မြောက်သွားတယ်အဲ့လိုထွတ်မြောက်ကြောင်းအနေနဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်လာတယ်ထားမြောက်ကြောင်းအနေနဲ့ထင်လာတယ်ဝုဋ္ဌာနာအနေနဲ့ထင်လာတယ်ဘယ်ကထားမြောက်တာလဲထတယ်ဆိုတာကဒီရစကလုံးပေါ့เนาะဒီပါဠိကိုဘာသာပြန်အဲ့လိုပြန်ရတာပေါ့ထားတယ်ဆိုတာကဘယ်လိုနားလည်အောင်ပြောမလဲဒီနမိတ်ဒီအာယုခဏတော့ကသင်္ခါရနမိတ်ရှိနေဖြစ်ပျက်ဆိုတာသင်္ခါရအကြောင်းတွေပြုပြင်တဲ့နမိတ်တွေရှိတယ်အဲ့နမိတ်တွေကနေထားကိလေသာတွေကနေထတယ်မရှိတော့ဘူးเนาะကိလေသာတွေမရှိတော့ဖြစ်ပျက်တွေမရှိတော့ဘူးဒီလိုဆိုလိုတာပေါ့အဲခန္ဓာတွေမရှိတော့ဝိခန္ဓာဖြစ်ပျက်တွေမရှိတော့အိကနေပြီးတော့ထားမြောက်တယ်အဲထားမြောက်ကြောင်းနေနဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်လာတယ်အဲလွယ်လွယ်ပြောရင်ဖြစ်ပျက်တွေထုံချင်းသွားတယ်ပျောက်သွားတယ်ဖြစ်ပျက်တွေကနေသူထသွားတယ်ဖြစ်ပျက်တွေမရှိတော့ဘူးအဲသင်္ခါရနမိတ်တွေကနေထတယ်ဒါကယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်တဲ့ပုံစံဖြစ်ပါတယ်အဒီစတိုးသာတော့ဦးဇင်းကစာမွေးစာအုပ်ဆိုတော့နောက်မှာပြဋ္ဌာန်းပါနေတယ်။သူကအနိကအကြောင်းပေါ့နော်ပြဋ္ဌာန်းဆိုတာ။သူတော့အထာဂရမှာမရေးထားတော့သိမပြောတော့ပါဘူး။ဒါဆိုရင်အခုဗာပြီးသွားပြီလေ။မဂ္ဂသစ္စာဆိုတာပါလေ။ဒီချက်ကိုပြောတာဖြစ်ပါလေ။အဲ့ဒီမဂ္ဂသစ္စာကဘာအနှက်တွေဘာအနှက်အဓိပ္ပာယ်တွေရှိလဲ။ဒီအနှက်အဓိပ္ပာယ်တွေရှိပါတယ်။သူရဲ့လက္ခဏာတွေကဘယ်လိုလဲကွာ။မင်းကသူပြောသူရဲ့လက္ခဏာတွေပြောသမ်းပါအောင်ကွာ။အာသူရဲ့လက္ခဏာဒါတွေပါအဲ့မဂ္ဂသစ္စာရဲ့နိုင်လဲစေနေပါပြီမဂ္ဂသစ္စာရဲ့မဂ္ဂသစ္စာဆိုတာပါလေမဂ္ဂသစ္စာအနတ်ပါလေသူရဲ့လက္ခဏာရတ္တဆိုတာပါလေပြီးပါပြီအဲ့ဆိုသစ္စာ၄ပါးလုံးရဲ့သစ္စာ၄ပါးဆိုတာပါလေနော်ခုနဦးဇင်းဇယားနဲ့ပြောထားသလိုအမှန်တော့သစ္စာ၄ပါးကိုခေါ်တဲ့ပုံစံသူရတရားကောင်းတွေဟောတဲ့အနတ်တွေလက္ခဏာရတ္တတွေတော်တော်ပြီးပါပြီဗတ္တစာ၄ပါးသာပါလဲဒီရှိရတွေပဲဒါသူအရာကောင်းပါတယ်လဲဒီမှာအရာကောက်ထားတဲ့ဟာတွေပဲသူအနတ်ကပါလဲဒါတွေပဲဒါအနတ်ပဲသူရအနတ်တိတ်ပဲဒါကဘာလို့ရမလဲဆိုတာခဏနေနည်းတမနစ်နှစ်မိနစ်တော့ယူပြောလိုက်ပါမယ်နော်ဒါကတော့လက္ခဏာရတ္တကဲဥစဉ်တရားအောက်ဖတ်ပြပါမယ်သတုတ္တစာဒီပဏီသူရပါဠိမှာအနာမှာပရိညာတ္ထောလို့ပါလို့ပါအဲ့တစ္ဆာအနတ်တွေကိုပရမအောင်တို့ကတစ္ဆာဘာလို့ရမှာလဲဆိုရင်ပိုင်းခြားသိရမယ်သမုဒ္ဒတစ္ဆာဆိုရင်ဘာနာပယ်ရမယ်နိရောဓတစ္ဆာဆိုရင်မျက်မှောက်ပြုရမယ်မဂ္ဂတစ္ဆာဆိုရင်ဘာဝနာကိစ္စကိုပွားရမယ်အဲ့လိုရှိတယ်အဲ့ဒါလုပ်ပြီးသွားမှာအရိယာဖြစ်ဒီဥစ္စာတွေသိမှလည်းအရိယာဖြစ်တယ်အရိယာဖြစ်ရင်လည်းဒါတွေကိုသိတယ်အဲ့ကြတော့စာလိုတာမပြောတတ်ရင်နေရမယ်ယောဂီတယောက်ဟာလူရင်းကဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်ထင်လာဖို့ပဲ
ဒုက္ခသစ္စာအញ្ញံထဲမှာပပနိုင်နိုင်ထင်လာတယ်အဲ့ဒါဆိုရင်ပရိညာကိစ္စပြီးတယ်ဆိုရင်ဉာဏ်နဲ့သစ္စာတွေရဲ့အနတ္တိဘယ်တွေလဲပြီးသွားမှာဒုက္ခသစ္စာတခုထင်ရင်ဉာဏ်နဲ့သစ္စာတွေရဲ့ဟာတင်မယ်သစ္စာတစ်ပါးမှာ၄ချက်၄ချက်၄ချက်ဆိုတော့16ချက်ရှိတယ်ဉာဏ်နဲ့12ချက်လည်းပြီးသွားမယ်တမင်တကာလိုက်ပြီးတော့မှအားထုတ်စရာမလိုဘူးဆိုတော့ဖြစ်ဖြစ်တစ်ခုပိုင်ပြီးတယ်ဦးသိန်းတို့မုဂုယောဂီဆိုအဲ့လိုစကလုံးနဲ့ဟောနိုင်တာလေဖြစ်ဖြစ်ဒုက္ခသစ္စာပါလေဒုက္ခသစ္စာဆိုတာကလည်းတဲ့လက္ခဏာဒုက္ခသစ္စာအနတ်က၄ချက်ဆိုတာကလည်းတကယ်တမ်းကတော့အနိစ္စဒုက္ခအနတ္တဆိုတဲ့အထင်မှာပါသွားပြီတဲ့ဒီမှာ၄ချက်ဖွင့်ထားပေမဲ့တကယ်တမ်းကအဲ့ဒါအနိစ္စဒုက္ခအနတ္တလက္ခဏာရဲ့အတုံးပါမှာပါဝင်သွားမယ်နော်ဒီမှာ၄ချက်ဆိုရင်ဒါဒုက္ခဒုက္ခကိုပြောနေဆိုဒုက္ခဝင်မယ်အဲဝိပရိနာမဆိုရင်ငုခခံမတည်နိုင်ပဲဆိုရင်ဒါအနိစ္စအထင်မှာပါဝင်တယ်ပဲအဲ့ဒါပုဂ္ဂိုလ်တတ္တဝအကောင်မဟုတ်ဘူးဆိုတော့အနတ္တတဲ့မှာဝင်နေပဲဒါဆိုလက္ခဏာ3ပါနေရာကြပြီးစီးခဲ့ပြီဆိုရင်သစ္စာအနတ်36ချက်လုံးအလိုလိုပြီးမယ်ဒါဆိုလက္ခဏာ3ပါမှာလည်းတဘာဝထင်မြင်ပြီဆိုရင်နေရာကြအယုံထဲမှာမှန်မှန်တန်ဖြစ်ပြီဆိုရင်နေရာကြပြီကျွင်း2ပါဟာလည်းအလိုလိုပြီးစီးမယ်အဲ့ဒါကိုမဆိုသူလေဒီဆရာတော့သူပြောတဲ့စကားလိုထင်ပါဆိုလို့မြတ်စွာဘုရားခေါ်ထားတာရှိတယ်ဆိုတာကိုအကူအကားတွေဒီမှာထုတ်ပြမယ်ဒါဆိုရင်ဦးသိန်းတို့ကသစ္စာနဲ့16ချက်လုံး16ချက်လုံးလိုက်ပြီးတော့မကြည့်ဘူးမကြည့်နိုင်ဘူးဆိုရင်ဖြစ်ပျက်တစ်ခုပဲပိုင်အောင်လုပ်ပါဖြစ်ပျက်ဒုက္ခသစ္စာပဲဒုက္ခသစ္စာတစ်ခုပိုင်ရင်ကြံတဲ့အနတ်တွေလည်းထင်မြင်လာပဲပြီးပါမယ်ဒီနေ့တော့ဒီမှာပဲရပ်ထားပါမယ်ဦးသိန်းကပြောသွားတဲ့အထက်မှာသစ္စာ၄ပါးဆိုတာဘာတွေလဲသစ္စာ၄ပါးရဲ့ခေါ်တဲ့ပုံစံတွေပြောခဲ့ပြီးပါပြီသစ္စာအနတ်16ချက်တခုချင်းစီကိုရှင်းပြခဲ့ပြီးပါပြီသစ္စာ၄ပါးရဲ့လက္ခဏာအရတာပိဿုပ္ပတ္ထံတွေလည်းပြီးခဲ့ပါပြီသစ္စာ၄ပါးဆိုတာဒုက္ခသစ္စာဆိုတာဘာကိုအရာကောက်ရလဲတမှုတဲ့သစ္စာဘာကိုအရာကောက်ရလဲဆိုတာလည်းပြီးခဲ့ပါပြီဒီမှာလည်းရှင်းပြခဲ့သလိုယောဂီများကိုလည်းအမှတ်စုပေးထားပါမယ်အခုလည်းအမှတ်စုဇာတ်ဟိုစာကြိုက်တာစာကြိုက်ထားတာရှိတယ်အားလုံးပြီးရင်ပြီးပါမယ်မနက်ဖြန်အားရင်မနက်ဖြန်တင်ပေးပါမယ်မအားဘူးဆိုရင်တစ်ပတ်ခါပေါ့နော်အဲ့တော့မနက်ဖြန်တစ်ချက်ကျန်သေးတယ်မနက်ဖြန်ကြတော့အကုသုံလာပြင်းနေလည်းဖြစ်တယ်အကုသုံကုသုံလာပြင်းနေဖြစ်တယ်ဆိုရင်ဒီသစ္စာ၄ပါးကိုတိတဲ့အဆင့်တိပုံလေးတွေသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်နဲ့ဒီသစ္စာအနတ်တွေနဲ့ချိန်ပြီးတော့မှအနိကုံအဆုံးတတ်ပါမယ်မနေ့ဖြန်တရက်နေနှန်းရှိပါသေးတယ်နောက်ဖြန်ဥစဉ်လဲဒါမှန်ထားတာကွတ်တီ9ရက်စာကွတ်တီဆိုမနေ့ဖြန်မှာပြီးပါတကယ်တော့ဒီမှာပြောပြီးပြီအနိကုံချုပ်ဖို့နည်းနည်းကြံတယ်အနိကုံချုပ်တဲ့ဥစ္စာကိုမနေ့ဖြန်ကြာရင်ပြောပါမယ်ဒီနေ့တော့ဒီလောက်ပါပဲ